ထွက်ခဲ့ခြင်းနဲ့ဒီလိုတိတ်ပဲမရှိတဲ့ဆွဲလမ်းမှုရဲ့နောင်ကြိုတဲ့အနစ်မြုပ်ခြင်းမှာအထားကလိုက်တော့မယ်ရွှေပြည်ကောင်းကလန်းနဲ့ဝေးဖို့ကစီထားသမျှတွေအပဲရှင်ပြီးကြည်လင်မိုးသားရဲ့အောင်ပါရောရွှင်ခြင်းရဲ့အစင်မှတွေးပွေထားနိုင်ဖို့ဘုရားမြတ်ရဲ့ကြီးကွယ်ဘုရားမြတ်ရဲ့ရွှေပြည်တော်ဘုံနာတက်မှာစံစားဝင်မေးပါအပြစ်နဲ့ကျွန်တော်အားဝင်လို့ချစ်မှုပါလမ်းပြဖို့ဆောင်ပါနေရန်တော်တတာစင်မေတနာမှုပါတနေ့နဲ့သခင်အိမ်တော်ယုံထွက်ခဲ့ခြင်းနဲ့ငါတို့ကများနဲ့ဝေးတဲ့ရစီကိုရောက်ဖို့အတောင်းတရင်ဖို့အပေးအလိုက်တော့မယ်တရားများနဲ့စူရအားလုံးသခင်ရဲ့ရှေးမောက်တော်အဘုံအပီအလိုချင်ဆုံးသောဘဝအတ္တတာပိုင်ဆိုင်ဖို့အတွက်အသက်ကိုပေးအပ်တာပါပဲဘုရားမြတ်ရဲ့ကြီးကွယ်ဘုရားမြတ်ရဲ့ရွှေပြည်တော်ဘုံနာတက်မှာစံသားဝင်ပေးပါအပြစ်နဲ့ကျွန်တော်အားဝင်လို့ချစ်မှုပါလမ်းပြဖို့ဆောင်ပါရဲ့ရန်တော်တတာစင်ပေးတဲ့နာမှုပါတဲ့နေ့နဲ့တကယ်လို့စံသားဝင်ပေးပါအပြစ်နဲ့ကျွန်တော်အားကွယ်လို့ချစ်မှုပါလမ်းပြဖို့ဆောင်ပါရဲ့ရန်တော်တတာစင်ပေးတဲ့နာမှုပါတဲ့နေ့နဲ့သခင်နာဘုရားမြတ်ရဲ့ရင်ကွယ်ဘုရားမြတ်ရဲ့ရွှေပြည်တော်ဘုံနာထက်ပါစံသားဝင်ပေးပါအပြစ်နဲ့ကျွန်တော်အားကွယ်လို့ချစ်မှုပါလမ်းပြဖို့ဆောင်ပါရဲ့ရန်တော်တတာစင်ပေးတဲ့နာမှုပါတဲ့နေ့နဲ့သခင်တော်အားလုံးမင်္ဂလာပါဖျားသခင်ကျေးဇူးတော်ထူးပဲချီးမွမ်းပါတယ်လို့ဖျားခင်ပြင်ဆင်ပေးတဲ့နေ့မှာဒီမှာရှိတဲ့ညီကိုမောင်မရောက်စီတိုင်းကိုနှုတ်ကပတ်တော်ဝင်ငှတဲ့အခွင့်အားပေးရတဲ့အခွင့်ကိုပြင်ဆင်ပေးတဲ့ဖျားသခင်ကျေးဇူးတော်ထူးပဲချီးမွမ်းပါတယ်လို့ယနေ့လောကမှာခေတ္တခဏလာရောက်အသက်ရှင်ရတဲ့ချိန်မှာကျွန်တော်တို့အရေးကြီးတဲ့အရာဘာလဲဆိုတာနားလည်ဖို့အရင်ရေးကြည့်ပါဒီနေ့ urgent နဲ့ important ဆိုတာရှိပါတယ်အရေးကြီးတဲ့အရာနဲ့အရေးပေါ်ဆိုတာရှိပါတယ်ကျွန်တော်ဒီနေ့လူတွေကပိုင်းခြား၍မသိနိုင်အောင်ဒီလောကအရာကြီးဖုံးကွယ်ထားပါတယ်ဒါကြောင့်ဒီနေ့ကျွန်တော်အရောက်စီတိုင်းကိုအရန်နားလည်စေချင်တာကဘဝမှာခေတ္တခဏလာရောက်အသက်ရှင်တဲ့ချိန်မှာကျွန်တော်တို့ဘာကိုလုပ်ရမှာလဲကျွန်တော်ဘယ်ရလာတာလဲကျွန်တော်ဒီမှာဘာလာလုပ်တာလဲကျွန်တော်ဘယ်ကိုသွားမှာလဲဆိုတဲ့အတိတ်ဘယ်ကိုကျွန်တော်သိဖို့အင်မတန်မှအရေးကြီးပါတယ်များစွာသောသူတွေရဲ့မေးခွန်းရှိပါတယ် What is the meaning of life? What is the objective of life? ဘဝရဲ့အတိတ်ပဲဘာလဲဒီနေ့ millionaire တွေလည်းအဲ့ဒီမေးခွန်းရှာနေပါတယ် billionaire တွေလည်းအဲ့ဒီမေးခွန်းရှာနေပါတယ်တကယ်အောင်မြင်တဲ့သူတွေလည်းဒီမေးခွန်းရဲ့အတိတ်ပဲကိုရှာနေပါတယ်ဟိုအောက်ဆုံးမှာရှိတဲ့သူတွေကလည်းပဲဒီမေးခွန်းရဲ့အတိတ်ပဲကိုရှာနေကြပါတယ်အဲ့ဒီမေးခွန်းကို
မင်းနေရင်းနဲ့ပဲအဖြေရှာလို့မရပဲလောကထဲကထွက်ခွာသွားတဲ့သူတွေလည်းလောကမှာမြောက်များစွာရှိပါတယ်။အဲကြောင့်ဒီနေ့ကျွန်တော်ခွန်အားပေးသွားခြင်းဒီတာမကကျွန်တော်ရဲ့အသက်တာမှာလှုပ်ဆောင်ရမယ့်အရာတွေကျွန်တော်တက်တာမှာအရေးကြီးတဲ့အရာတွေကိုဘုရားသခင်ဖွင့်ပြတဲ့အတိုင်းဒီနေ့ကျွန်တော်ပြောသွားမှာဖြစ်ပါတယ်။ဘဝရဲ့အဓိပ္ပာယ်အကြောင်းကိုကျွန်တော်ပြောသွားမယ်။နောက်မှတစ်ဆင့်အောင်မြင်ခြင်းနဲ့တိုးတက်ခြင်းရဲ့ကွာခြားမှုကိုကျွန်တော်အနေငယ်ရှင်းပြသွားခြင်းတယ်။လူတွေကအောင်မြင်မှုနောက်ကိုအရန်လိုက်တတ်ကြပါတယ်။ဒါပေမဲ့အောင်မြင်မှုတကယ်ရသွားတဲ့လူကလည်းပဲအဲ့ဒီအောင်မြင်မှုမှာမကျေနပ်တော့ဘူး။အောင်မြင်မှုရလာပြီ။အဲ့ဒီအောင်မြင်မှုရလာပြီးတဲ့ပုံမှာဘာဆက်လုပ်ရမလဲလို့မသိရလူတွေအများကြီးပဲ။ဆိုအောင်မြင်မှုထက်တိုးတက်မှုကတာပြီးအရေးကြီးတယ်ဆိုတာကိုနားလည်ဖို့ရန်အတွက်ဆက်ပြီးတော့ကျွန်တော်ဒီຢာလေးကိုဝေငှသွားခြင်းနဲ့နောက်ဆုံးမှာတော့ကျွန်တော်ဒီခေတ်လူငယ်တွေအတွက်ကျွန်တော်အားပေးသွားခြင်းနဲ့ဒီခေတ်လူငယ်တွေအသက်တာမှာသူများကိုအားချလိုက်ဟိုလူကိုအားချလိုက်ဒီလူကိုအားချလိုက်ဟိုလူလိုဖြစ်ခြင်းလိုက်ဒီလူလိုဖြစ်ခြင်းလိုက်ဆိုတာထက်ကျွန်တော်တို့ကဘာတူလဲ we must know who we are ကိုဘာတူလဲဆိုတာကိုတိမှကိုဘာလုပ်ရမလဲဆိုတာကိုသဘောပေါက်လာကိုဘာလုပ်ရမလဲဆိုတာသဘောပေါက်လာမှကိုဖြစ်ချင်းပေါ်မှာကိုကြည်နပ်လာတယ်ကိုဖြစ်ချင်းပေါ်မှာကိုကြည်နပ်မှာကိုကိုဖျားပြင်ဆင်ထားတဲ့ပန်းနိုင်ကိုကျွန်တော်ရောက်နေတယ် of course ကျွန်တော်တက်တာထဲမှာကျွန်တော်တို့ကိုအသက်ရှင်ခွင့်ပေးတာဖျားဖြစ်တယ်ဆိုတော့ပထမတော့သိဖို့အင်မတန်မှအရေးကြီးတယ်လောကကြီးမှာအဖြေရှာကြတဲ့သူတွေအဖြေဘာလို့မရလဲမိမိကိုမိမိ focus လုပ်ပြီးအဖြေရှာကြလို့မရဘူးမိမိကိုဖန်ဆင်းတဲ့ဖျားကိုအခြေပြုတ်ပြီးတော့ရှာမှဘဝရဲ့အတိတ်ပဲကိုနားလည်လာနေတာဖြစ်ပါတယ်လို့အဲကြောင့်ဒီနေ့ကျွန်တော်နှုတ်ကပတ်တော်ကိုဝေငှခြင်းနဲ့နှုတ်ကပတ်တော်နဲ့ကျွန်တော်ခွန်အားပေးသွားခြင်းပါတယ်လို့နှုတ်ကပတ်တော်တပိုက်ကိုကျွန်တော်ဖတ်ပြခြင်းပါတယ်ဧဖဩဝါဒစာအခန်းကြီး9အငယ်14လောက်မှာကျွန်တော်ဖတ်ပြခြင်းနဲ့ထို့ကြောင့်အိပ်ပျော်သောသူနိုးလော့တေခြင်းမှထမြောက်လော့တို့ပြုလျင်ခရစ်တော်သည်အလင်းကိုသင်အားပေးတော်မူမည်ဟုဆိုသည်ဧဖဩဝါဒစာခန်းကြီး9အငယ်14ပြန်ဖတ်ပြခြင်းပါတယ်ထို့ကြောင့်အိပ်ပျော်သောသူနိုးလော့တေခြင်းမှထမြောက်လော့တို့ပြုလျင်ခရစ်တော်သည်အလင်းကိုသင်အားပေးတော်မူမည်ဟုဆိုသည်နောက်ကျမ်းစာတစ်ပိုက်ကိုဆက်ပြီးတော့ကျွန်တော်ဖတ်ပြခြင်းပါတယ်ယောမဩဝါဒစာမှာရှိတဲ့အကြောင်းအရာလေးကိုဖတ်ပြီးတော့မှကျွန်တော်ယောမဩဝါဒစာခန်းကြီး73အငယ်7လောက်ကနေကျွန်တော်အောက်ဆုံးထိဖတ်ပြခြင်းပါတယ်ညအချိန်ကုန်လူ၍နေ့အချိန်ရောက်လူသောကြောင့်၎င်းယခုအခါအိပ်ပျော်ရာမှနိုးရသောအချိန်ရောက်ခဲ့ပြီဟုငါတို့သည်သိ၍ကာလအချိန်ကိုထောက်လျက်ပေါင်မိုက်၏အကျင့်တို့ကိုပယ်ရှား၍အလင်း၏လက်နက်စုံကိုဝစ်ဆောင်ရွက်ကြကုန်အားပွဲလုခြင်းရင်မျိုးတောက်ကျူးခြင်းမတရားသောမေထုံ၌မိဝဲခြင်းကိလေသာညစ်ညူးခြင်းရန်တွေ့ခြင်းဂုံပြန်ခြင်းအမှုတို့ကိုကြည်ဆောင်၍နေ့အချိန်၌ကဲ့သို့တင့်တယ်လျှောက်ပတ်စွာကျင့်ဆောင်ပြုမှုကြကုန်အားသခင်ယေရှုခရစ်ကိုယူတင်ဝစ်ဆောင်ကြလော့ကိုကာယဤတတ်မှတ်ခြင်းအလို့ငါမကြံစီကြနဲ့ဒီနေ့ချက်တော်ညီကိုမောင်မတို့ဒီကျမ်းပိုက်လေးကိုအကြောင်းပြုပြီးတော့မှကျွန်တော်ဝေငှသွားခြင်းနဲ့ဘဝမှာလူတွေရဲ့ဒီနောက်ဆုံးသောကာလမှာပိုဆိုးပါတယ်လူငယ်တွေအဓိကအောင်မြင်ခြင်းကြတယ်အောင်မြင်မှုနောက်ကိုလိုက်ကြတယ်အောင်မြင်တဲ့သူတွေကိုအားကြတတ်တယ်ပြီးတော့မှအဲ့ဒီအောင်မြင်သူတွေကြွယ်ဝတဲ့သူတွေချမ်းသာတဲ့သူတွေသုံးဖြုံးနိုင်တာကိုကြည့်ပြီးတော့မှသူတို့အဲ့ဒီလူတွေနဲ့ပေါင်းဖော်ခြင်းနဲ့တွာလာခြင်းနဲ့ဆိုတော့အဲ့ဒီမှာအားရလာတယ်ကျေနပ်လာတယ်အဲ့ဒီလူနဲ့ပေါင်းဖော်ပြီးတော့နောက်ဆုံးပါဖြစ်သွားကိုယ်အကျင့်ဇာရိတပြားသွားရတဲ့အထီးနစ်မျောသွားတဲ့လူတွေမြောက်များစွာတနည်းအားဖြင့်ပြောမယ်ဆိုရင်အဲ့ဒါစာတန်လှည့်ကွက်ဖြစ်တယ်အဲ့ဒီလူတွေထဲမှာဘသူအများဆုံးပါလဲဆိုတော့ဒီနေ့ခရစ်ယာန်တွေမြောက်များစွာပါနေဆိုတော့တွေ့ရတယ်ကပ္ပမှာအခု criminal အဖြစ်ဆုံးအများဆုံးနိုင်ငံတွေဟာခရစ်ယာန်နိုင်ငံတွေဖြစ်နေတယ်ဘာကြောင့်လဲလို့ပြန်လှည့်ကြည့်တဲ့အခါမှာစာတန်ကဒီအရာတွေနဲ့လူငယ်ပေါင်းမြောက်များစွာဆွဲချနေတဲ့အချိန်ကာလဖြစ်တယ်ကျွန်တော်တို့အချိန်ကဘလောက်မှမရှိတော့ဘူးဒါပေမဲ့လူငယ်တွေရဲ့အသက်တာမှာအခုဘာဖြစ်ချင်လဲအောင်မြင်ခြင်းရတယ်တိုးတက်ခြင်းရတယ်ကြီးပွားခြင်းရတယ်ကိုအသက်တာအတွက်ကိုပျော်ရွှင်မှုကိုရအောင်လိုချင်တယ်သူများအောင်မြင်တော့ကြည့်ပြီးတော့ကိုလည်းအောင်မြင်ခြင်းနဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းမတူဘူးအောင်မြင်ခြင်းနဲ့တိုးတက်ခြင်းဆိုတာမတူဘူးအောင်မြင်တော့ညာလဲတိုးတက်ခြင်းမရှိတော့အဲ့ဒီလူကကြာရှုံးသွား
အောင်မြင်ချင်းဆိုတာလူတွေမြင်တွေ့လို့ရတယ်တိုးတက်ချင်းဆိုတာလူမြင်လို့မရဘူးကိုပဲသိတယ်အဲ့ဒီတိုးတက်ချင်းကဘယ်ကနေလာလဲအဲ့ဒါကိုကျွန်တော်နားလည်ဖို့အရင်ရေးကြည့်တယ်ချစ်တော်ညီကိုမောင်မတို့ဒီနေ့ကျွန်တော်ဗာပြောပြချင်လဲဆိုတော့ပထမဆုံးပြောပြချင်တာမိမိရဲ့အတ္တတာမှာကိုဘယ်သူလဲဆိုတာကိုသိဖို့အရင်ရေးကြည့်ပါတယ်သူများဖြစ်နေတဲ့အရာတွေကိုလိုက်ကြည့်ပြီးတော့အားကျနေတာထက်ကိုဘယ်သူဖြစ်လဲဆိုတာကိုသိဖို့ပထမဆုံးအရေးကြီးတယ်ကိုဘယ်သူလဲကျွန်တော်ရဲ့အတ္တတာကိုကျွန်တော်တတ်သိခံခြင်းတယ်ကျွန်တော်ကငယ်တုန်းကဟုတ်တယ်သူများကိုအရာအားကျခဲ့တဲ့သူတယောက်ဖြစ်တယ်ကျွန်တော်ငယ်တော့ဆိုရင်ကျွန်တော်ဆိုတော့ဖြစ်ခြင်းတယ်ကျွန်တော်ဘွန်ဂျိုဘီကိုအားကျလိုက်ဟာလားဟိုလူကိုအားကျလိုက်ဒီလူကိုအားကျလိုက်ဒါနဲ့စီးပွားရေးသမားနဲ့တွေ့တော့ကျွန်တော်မိတ်ဆွေထဲမှာအောင်မြင်တဲ့စီးပွားရေးသမားတွေ့တော့ကျွန်တော်လည်းစီးပွားရေးသမားဖြစ်ခြင်းပြန်ပြီအဲ့နဲ့ကျမ်းစာဖတ်လိုက်ပြန်တော့လေဒါဝိဒ်ကဲ့သို့ကျွန်တော်ဖြစ်ခြင်းပြန်ပြီဒါဝိဒ်ကဂေါလိယက်ကိုချပလိုက်တယ်ပြီးတော့မှသူကအောင်မြင်မှုတွေရယူသွားပြီးတော့ရှောလူထောင်ဒါဝိဒ်တောင်းဖြစ်လာတယ်အောင်မြင်မှုတွေကျွန်တော်လည်းဒါဝိဒ်လိုဖြစ်ခြင်းပြန်ကျမ်းစာဖတ်ရင်လေကျမ်းစာထဲကအောင်မြင်တဲ့သူတွေဆိုကျွန်တော်ဖြစ်ခြင်းပြန်ပြီယောသအကြောင်းဖတ်လိုက်ရင်လေယောသအောင်နိုင်ပြီးတော့နောက်ဆုံးမှသူများနိုင်ငံမှာသွားပြီးတော့မှဘယင်ကဖြစ်ရတဲ့အခွင့်ကိုဖျားပြင်ဆင်ပြီးတော့ငါယောသလို့ဖြစ်ချင်လိုက်တာအားကြပြန်ပြီဆိုတော့ဟိုလူကိုတွေးလိုက်အားကြလိုက်ဒီလူကိုတွေးလိုက်အားကြလိုက်ပြဿနာကအဲ့လိုဖြစ်နေတဲ့အတ္တတာဘယ်နေရာမှမရောက်ဘူးဘာလို့မရောက်လဲဆိုတော့ကိုဘယ်သူလဲဆိုတော့ကိုမသိတဲ့အပေါ်မှာကိုဖြစ်ချင်းပေါ်မှာကိုလုံးဝမကျေနပ်နိုင်ဘူးနားလေစေချင်းတဲ့ညီကိုမောင်မရောက်စီတိုင်းကိုဖြစ်ချင်းကိုမကျေနပ်နိုင်တဲ့၍ဘယ်တော့မှပန်းနိုင်မရောက်ဘူးအဲ့ဒီလိုကိုဖြစ်ချင်းပေါ်မှာကိုကျေနပ်မှုမရှိသေးဘူးအဲ့ဒီလိုကဘယ်တော့မှပန်းနိုင်မရောက်နိုင်ဟိုလူကိုအားကြလိုက်ဒီလူကိုအားကြလိုက်ဟိုလူလိုဖြစ်ချင်းလိုက်ဒီလူလိုဖြစ်ချင်းလိုက်ဆိုတာတက်ကိုဖြစ်ချင်းပေါ်မှာကိုကျေနပ်ပြီးတော့ကိုပေးထားတဲ့အတ္တတာဖယားငါ့ကိုဒီချင်းနေထိပို့ဆောင်လာတဲ့ဒီချင်းနေကိုပြင်ဆင်ပေးလာတယ်ဆိုတာကျေးဇူးတင်တယ်လို့အဲ့ဒီဝမ်းမြောက်တတ်တဲ့လူရဲ့အတ္တတာမှာပဲဘုရားသခင် level တစ်ခုပြီးတစ်ခုကိုဆွဲတင်သွားလို့ရတယ်သူများကိုအားကြစရာမလိုဘူးမိမိဖြစ်ချင်းပေါ်မှာမိမိအားကြဖို့လိုသလိုမိမိကိုဒီအချိန်အထိပို့ဆောင်ပေးလာတဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတတ်ဖို့အင်မတန်မှအရေးကြီးတယ်တိုးတက်နေတာနဲ့အောင်မြင်ခြင်းကကွာတယ်တိုးတက်တဲ့လူရဲ့အတ္တတာကအောင်မြင်ခြင်းကိုကြိုးမဆိုင်ဘူးအောင်မြင်လာလဲပဲ तू ကအဲ့ဒီအောင်မြင်ခြင်းပေါ်မှာမကျေနပ်ဘူးအောင်မြင်ခြင်းပေါ်မှာပျော်ပိုက်နာမဟုတ်အောင်မြင်ခြင်းပေါ်မှာရစ်မှုနေတာမဟုတ်ဘူးတိုးတက်တဲ့လူရဲ့အတ္တတာငါဒီနေ့တလောက်ဖြစ်လာပြီနောက်တစ်နှစ်မှာငါဒီထက်တာ၍ဖြစ်အောင်ငါကြိုးစားမယ်နောက်တစ်နှစ်ဒီလိုဖြစ်လာပြီလဲငါမရက်ဘူးငါနောက်တစ်နှစ်ငါတာ၍အောင်မြင်တဲ့အတ္တဟလာတိုးတက်သွားတဲ့အတ္တဖြစ်အောင်ငါရဲ့အတ္တမှာအမြဲတမ်းပြင်ဆင်နေမယ်ဒီတစ်နှစ်ဒါလုပ်ပြီးမပြီးဘူးနောက်နှစ်ငါဒါဒီထက်တာ၍ကောင်းသောမှုငါပြုမယ်အဲ့ဒီအတွက်ပြင်ဆင်မှုရှိရမယ်မရှိတဲ့အတ္တဖြစ်ရင်အဲ့ဒီလူကအောင်မြင်တော့ညာလေကျွန်တော်မိတ်ဆွေထဲမှာအောင်မြင်ခဲ့တဲ့သူတွေအများကြီးပဲကြော်ကြားခဲ့တဲ့သူတွေအများကြီးပဲဒါပေမဲ့ခဏလေးအောင်မြင်တာနဲ့ဝုန်းနဲ့ကြာရှုံးသွားတယ်ဘာကြောင့်လဲတိုးတက်ခြင်းမရှိလို့ဘာကြောင့်တိုးတက်ခြင်းမရှိတာလဲမိမိအတ္တမိမိဘာမှမသိလို့ဖြစ်တယ်မိမိဘာမှမသိတဲ့လူကကိုဘယ်သူလဲဆိုတော့ကိုမသိတဲ့လူကကိုဘာလုပ်ရမလဲဆိုတော့ကိုပိုင်းခြား၍မသိနိုင်တဲ့အခါမှာဘာဖြစ်လာလဲဆိုတော့ကိုစိတ်အလိုအတိုင်းပဲသက်ရှင်တယ်ခန္ဓာစိတ်ဝိညာဉ်ဆိုတာ၃ပါးရှိတယ်လူမှာခန္ဓာစိတ်ဝိညာဉ်၃ပါးရှိတယ်ဘယ်နားလဲစေချင်တယ်ခန္ဓာနဲ့စိတ်ကဤမြေကြီးနဲ့ဆိုင်တယ်ဝိညာဉ်ကဖယားနဲ့ဆိုင်တယ်ဒါပေမဲ့ဒီနေ့လူတွေကဘာကိုဦးစားပေးကြလဲခန္ဓာနဲ့စိတ်ကိုပဲဦးစားပေးကြတယ်ဝိညာဉ်ကိုဦးစားမပေးဘူးခန္ဓာနဲ့စိတ်ကဘယ်ကလာလဲမြေကြီးကလာတယ်ဝိညာဉ်ကဘုရားသခင်ဆရာလာတယ်ကျမ်းစာဒီထဲမှာပြောတယ်ဒေသနာကျမ်းခန်းကြီး7မြေမှုန့်မှလာတဲ့ဒီကိုခန္ဓာကတော့မြေမှုန့်တို့ပြန်သွားပြီမယ်အရင်ဘုရားသခင်ဆရာလာတဲ့ဝိညာဉ်ကတော့ဘုရားခင်ထံသို့ပဲပြန်သွားမယ်ဒါပေမဲ့လူကဘာကိုဦးစားပေးတယ်လဲဒီနေ့ကဘာမှာဆိုရင်ကျွန်တော်နိုင်ငံတော်တော်များဘုရားခင်ပို့ဆောင်ပါတယ်ကဘာမှာတော်တော်များလူငယ်တွေကအစဘာကိုအာယုံစိုက်နေကြလဲဆိုတော့ခန္ဓာကိုယ်အာယုံစိုက်တယ်ကိုယ်စိတ်ကိုအာယုံစိုက်တယ်ကိုယ်ပျော်ပါးရေးအတွက်ကိုလုပ်ကြတယ်ငါဒါဖြစ်တော့ငါဒီနယ်ရောက်တော့ငါအဆင်ပြေမှာပဲဟာတော့လူတွေအရန်ကြိုးစားတယ်အခုဟလာကျွန်တော်ကနေဒါမှာဆိုရင်လူငယ်တွေတော်တော်များများကြိုးစားကြတယ်ဘာအတွက်ကြိုးစားလဲအလုပ်ကောင်းရဖို့ကြိုးစားတယ်အလုပ်ကောင်းရပြီတို့ဘာလုပ်လဲအလုပ်ကောင်းရပြီရင်တို့လိုချင်တဲ့အိမ်တွေဝယ်မယ်ကားတွေဝယ်မယ်အဲ့ဒါပြီးရင်ဘာလုပ်မလဲ
အဲ့ဒါပြီးရင်တို့ဟာလာဟိုတို့ကြိုက်တဲ့ပုံစံတို့ girlfriend boyfriend တွေတို့ထားကြမယ်ဟုတ်ပြီဒါပဲလားမဟုတ်ဘူးတို့ဘာတွေတို့စိတ်ကျဉ်နှက်ဖို့အတွက်တို့လုံနေကြတယ်တို့စိတ်ကျဉ်နှက်ရေးအတွက်တို့လုံနေကြပါမယ်သူတို့ရဲ့မွေးဖွားလာတဲ့ရည်ရွယ်ချက်ဘာလဲဆိုတာပျောက်သွားအောင်စာနာလှည့်စားတာကျွန်တော်နားလည်စေချင်တယ် we are born to do something မွေးဖွားလာတဲ့ကျွန်တော်ကြီးသောအမှုတစ်ခုကိုပြုဖို့မွေးဖွားလာတဲ့သူတွေဖြစ်တယ်ကိုလှုပ်ချင်တဲ့အရာကိုလှုပ်တာထက်ဖျားသခင်လှုပ်စေလိုတဲ့အရာကိုလှုပ်တော့သူမှပဲအောင်မြင်ခြင်းကိုရတယ်โอเคကျွန်တော်ဆိုဟိုဟာလှုပ်ချင်တယ်ဒီဟာလှုပ်ချင်တယ်ဟိုဖြစ်ချင်တယ်ဒီဖြစ်ချင်တယ်ဘယ်အချိန်မှကျွန်တော်ပျောက်သွားလဲသိလားကျွန်တော်ဖျားနဲ့တွေ့မှကျွန်တော်ပျောက်သွားတယ်ဖျားကြောင့်သိလို့မပျောက်ဘူးကျွန်တော်ငယ်တဲ့ခရစ်ယာန်ပဲကျွန်တော်ငယ်တဲ့ခရစ်ယာန်ငယ်တဲ့ကကျွန်တော်ဆန်စကူတက်ခဲ့တယ်ငယ်တဲ့ဖျားကြောင့်မှပါဝင်တယ်ငယ်တဲ့ဖျားနဲ့ဆက်ကတ်တယ်ကြီးပြင်းလာတယ်ဒါပေမဲ့ဘာဖြစ်လာလဲဖယားသခင်နဲ့မိတ္တဟာယမရှိမချင်းဖယားနဲ့အဆက်အသွယ်မရှိမချင်းဘယ်သူအလိုပဲလိုက်လဲဆိုတော့ဖယားအလိုကိုမလိုက်ဘူးဘယ်သူအလိုလိုက်လဲကိုယ်စိတ်အလိုပဲလိုက်တယ်ကိုယ်စိတ်အလိုတိုင်းပဲအသက်ရှင်တယ်ကိုယ်စိတ်အလိုတိုင်းပဲသွားလာတယ်လှုပ်ရင်းနဲ့ဘာဖြစ်လာလဲကိုယ့်ကိုစာတန်ကအနိုင်ယူသွားတယ်ကိုလှုပ်တာမဟုတ်တော့ဘူးအချိန်တိုင်ရင်မကောင်းမှုတွေကိုအလိုလိုသွားချင်နေတယ်အချိန်တိုင်းမကောင်းမှုဒီနဲ့ပဲဆက်ဆံခြင်းအချိန်တိုင်းရင်ဒါပေမဲ့တစ်ဖက်ကလည်းမကောင်းမှုဆိုတာသိနေဘာလို့အထဲမှာဝိညာဉ်ရှိတာ။အဲ့ဒီဝိညာဉ်ဘယ်ကလာတာလဲ။ဘုရားခင်စီကလာတဲ့အတွက်ကြောင့်အဲ့ဒီဝိညာဉ်ရှိနေတဲ့အတွက်ကြောင့်မကောင်းမှုဆိုတာတစ်ဖက်ကသိနေတော့ညာလေအဲ့ဒီအရာကိုမကြော်လွန်နိုင်ဘူး။အဲ့ဒီအရာကိုမကြော်လွန်နိုင်အဲ့ဒီမကောင်းမှုဆိုတာသိတော့ညာလေပဲပါသွားတယ်နောက်ဆုံးဘာဖြစ်သွားလဲဆိုတော့ဘုရားမနစ်သက်တဲ့အရာကိုလှုပ်ဆောင်နေရင်းနဲ့ဘာဖြစ်သွားဆိုအော်တာပါစိတ်ကြည်လင်သွားတာအပြစ်လှုပ်တာကိုကျဉ်တ်ပြီးတော့မှကိုကဘာဖြစ်ငါဒါလှုပ်လဲငါ့ကိုဖျက်ရှင်ခွင့်လွတ်ပါတယ်ငါဒါလှုပ်လဲငါ့ကိုတော့ဖျက်ရှင်ခွင့်လွတ်ပါတယ်ဆိုတဲ့အရာလေးကတဖြည်းဖြည်းနဲ့ကျွန်တော်ကိုလွှမ်းမိုးလာပြီးနောက်ဆုံးဘာဖြစ်လာလဲစာတန်ကဟိုးအောက်ဆုံးထိဆွဲချသွားပြီးတော့တိလိုက်တဲ့အချိန်မှာကျွန်တော်နောက်ကျသွားပြီပြန်ရုံထွက်လို့မရနိုင်တော့ကျွန်တော်အသွေးသားအကုန်လုံးထဲမှာအချိန်တိုင်းကျွန်တော်မူရစေဝါတုံးဆွဲမှုထဲမှာပဲကျွန်တော်ကျဉ်တ်နေတယ်မယုံထွက်နိုင်တော့ဘူးကိုခွန်အားနဲ့ကိုစူးစမ်းတယ်ငါဖြတ်မယ်ဘလို့မဖြတ်လို့မရဘူးကြောက်ကိုစိတ်ကိုမနိုင်ဘူးဘယ်အချိန်မှနိုင်လဲဆိုရင်ကိုယ့်အထက်ကရှိတဲ့ဝိညာဉ်ကဖခင်ရဲ့ဝိညာဉ်နဲ့မိတ္တဟာယဖွဲ့တဲ့အချိန်မှလောကကိုအောင်မြင်တဲ့တတ်တာဖြစ်လာတယ်မကြော်လွန်နိုင်ဘူးကျွန်တော်စူးစမ်းပြီးတော့ကြော်လွန်အောင်လှုပ်ရင်းနောက်ဆုံးဘာဖြစ်လာသလဲကိုယွန်းသွားတယ်ငါမကောင်းတာသိတယ်ဒါပေမဲ့မကောင်းတာသိရတာနဲ့ငါဘာလို့ဆက်လုံတာလဲတစ်ဖက်ကလည်းဟဲ့လားဒါမကောင်းဘူးဆိုတာသိနေတယ်မကောင်းတာသိရင်မလုပ်ပါနဲ့လားမလုပ်လို့မရဘူးလုံနေတယ်ဇက်တိုက်လှုပ်ဖြစ်နေဟာဘုရားเจ้าသွားနေလူတွေကြည့်လိုက်တော့ငါနဲ့သူတို့နဲ့တော့မထိုက်တန်တော့ဘူးအဖြည်းဖြည်းနဲ့အဲ့လိုဖြစ်သွားတယ်အဖြည်းနဲ့ဝေးသွားတယ်ဒါပေမဲ့ဘုရားကျေးဇူးတော်ဖခင်ရဲ့မေတ္တာကျွန်တော်ပြန်ဆွဲခေါ်တာဖခင်ကြောင့်အဝမှာလူတွေဖခင်ကြောင့်သွားနောက်ကြည့်ပြီးတော့မှငါသူတို့နဲ့မတူတော့ဘူးငါဘဝငါမကောင်းဘူးငါမတန့်ရှင်းဘူးငါမစုံလင်ဘူးငါမဖြောက်မှဘူးအဲ့ဒီအရာကစာရန်ကနေ့တိုင်းကျွန်တော်စကားပြောနေရမင်းမထူးတော့ဘူးမင်းလှုပ်ရှားရှိရမင်းဆက်လှုပ်လိုက်တော့မင်းတောက်ဆက်ရှိရဆက်တောက်တော့မင်းပျော်ကြီးတောက်တော့တေးပလိုက်တော့ကျွန်တော်ချင်းဖြစ်တယ်တေးပလိုက်တော့အဲဆောင်းဒီဆွဲတေးပလိုက်တော့အဲ့ဒီအရာကကျွန်တော်ဘယ်ထိဆွဲခေါ်သွားတာအဲ့ဒီအရာဘယ်ထိဆွဲခေါ်သွားတာသေတဲ့ထိဆွဲခေါ်သွားတာတနေ့မှကျွန်တော်အရာစိတ်တက်ကြတယ်မိမိတက်တာကိုပြန်စဉ်းစားငါသိတာငါအကုန်လုံးသိနေဒါပေမဲ့ငါတော့ဘာလို့မကြော်လွန်နိုင်တော့တာလဲငါလောကမှာမရှိတာပဲကောင်းမယ်ဆိုတော့ကျွန်တော်ဆေးကိုအဆုံးထိတင်ပလိုက်တယ်ကျွန်တော်သိတယ်ကျွန်တော် limit ကျော်သွားပြီသိတယ် overdose ဖြစ်သွားတယ် overdose ဖြစ်သွားပြီးတော့မှကျွန်တော်သေဖို့ဖြစ်နေပြီအဲ့အချိန်မှာသူများလာတွေ့တယ် shock ဖြစ်နေကျွန်တော်တွေ့တယ်ဆေးရုံပို့ပေးတယ်ဆေးရုံရောက်တဲ့အခါမှာဆရာဝန်က hopeless လို့ပြောလိုက်ပြီမျောလင့်ချက်မဲ့သွားပြီလို့ပြောလိုက်တဲ့အချိန်မှာမျောလင့်ချက်မဲ့သွားပြီသေရတော့မယ်လို့သိတဲ့အချိန်မှာမှကျွန်တော်အရာနောင်တရတယ်ငါဒီလောကမှာဘာလာလောက်တာလဲ
အခုငါသိရင်ဘယ်သွားမှာလဲဘာသာတရားတော့ပြောတယ်ကောင်းတာလုံးကောင်းတာရောက်မယ်ဒါပေမဲ့ကောင်းတာဘယ်သူကလုံနိုင်လဲဆိုတော့ဘယ်သူမှမလုံနိုင်ဘူးအဲ့အချိန်မှာကျွန်တော်ကောင်းသဘောပေါက်လိုက်တယ်လူကောင်းတဲ့လူဆိုးဆိုတာလူကသာခွဲခြားထားတာလူကောင်းတဲ့လူဆိုးဒါပေမဲ့တယောက်မှမကောင်းနိုင်ဘူးကျမ်းစာထဲမှာတေချာပြောထားပြီးသားခြားနာခြင်းအလင်းမရှိတဲ့လူအပေါင်းတို့ဒီဒုစရိုက်ကိုပြု၍ဘုရားသခင်ရှေ့နဲ့အတရေပြက်ကြပြီတဲ့ကောင်းသောသူတယောက်မှမရှိဖြောက်မှတ်သောသူမရှိတဲ့အဒါဆိုလူကောင်းတဲ့လူဆိုးဘယ်လိုခွဲထားလဲဟန်ဆောင်ကောင်းတဲ့လူကလူကောင်းပဲဟန်မဆောင်တတ်တဲ့လူကလူဆိုးဖြစ်သွားတယ်ဒါပေမဲ့ဟန်ဆောင်ကောင်းတဲ့လူတွေနဲ့လူကောင်းလို့ခေါ်တယ်တယောက်မှဘုရားခင်ရှေ့မှာမကောင်းဘူးဒါပေမဲ့ကျွန်တော်ပြန်စဉ်းစားကြောစိတ်မကောင်းငါလောကမှာခဏသက်ရှင်ခဲ့တယ်ငါအခုတည်ရတော့မကြောသွေးဆုံနေပြီအသက်ရှူလို့လည်းမရတော့ဘူးငါလောကမှာငါဘာတွေလုပ်ခဲ့လဲငါဘယ်ကနေလာတာလဲငါဘယ်ကိုသွားမှာလဲကျွန်တော်မှလုံးဝမျောလင့်ချက်မဲ့နေပြီအဲ့ဒီအချိန်မှာယင်ထဲကနေမွန်းကျက်လာတဲ့အချိန်မှာကျွန်တော်တခုပဲပြောတယ်ကျွန်တော်ခရိယန်တော့မွေးတဲ့ခရိယန်ဒါပေမဲ့ကျွန်တော်တေခံနီးမှာကျွန်တော်သိနေတဲ့အရာတစ်ခုရှိအဲ့ဒါဘယ်သူမှကျွန်တော်လာမတင်ပေးဘူးတင်ပေးတဲ့အရာဘယ်သူမှလာမတင်ပေးဘူးတင်ပေးစရာလည်းမလိုပဲနဲ့သိနေတဲ့အရာတစ်ခုကမင်းငရဲသွားတော့မယ်ဆိုတော့ကောင်းသိတယ်အဲ့ချိန်တော့ကျွန်တော်နှစ်ချင်းခံမိသားနှစ်ချင်းမင်္ဂလာခံယူခြင်းအဖြစ်လဲကျွန်တော်ကောင်းကင်နိုင်ငံမရောက်နိုင်ဘူးဆိုတော့သဘောပေါက်သွားတယ်ဘာကြောင့်လဲကျွန်တော်ဘာမှမသိပဲနဲ့ကျွန်တော်နှစ်ချင်းခံခဲ့တာ12နှစ်ပြည့်လို့ခရိယန်ထုံးတန်းစင်လာအရာ12နှစ်ပြည့်လို့နှစ်ချင်းခံဆိုလို့တာကျွန်တော်နှစ်ချင်းခံလိုက်တာမကျွန်တော်ဘာမှမသိခဲ့အောင်ဆိုတေကန်နီးမှာကျွန်တော်သိတာနှစ်ချင်းခံတိုင်းကောင်းကင်နိုင်ငံမရောက်ဘူးဆိုတော့အဲ့အချိန်မှာသိပြီကျွန်တော်ငရဲသွားတော့မယ်ဆိုတော့ကျွန်တော်ကောင်းသိနေကျွန်တော်အင်မတန်ကြောက်တယ်အဲ့အချိန်မှာကျွန်တော်မွန်းကျက်နေတဲ့ကြားတဲ့အသက်ရှူလို့မွားတဲ့ကြားနဲ့တခုကျွန်တော်တောင်းတယ်အသက်ရှင်တဲ့ဖယားကိုမတိရပဲနဲ့ကျွန်တော်မတိပြရစေနဲ့ဘာဖြစ်လို့လဲဆိုတော့ဘာသာတရားတွေကကောင်းတယ်ပဲပြောကြတာပဲဘာသာတိုင်းကသူတို့ဘာသာနဲ့သူကောင်းနေကြတာလေဆိုတော့ကျွန်တော်ငယ်တဲ့ခရိယန်ဖြစ်လာလို့အဖေမေခရိယန်ဖြစ်လာလို့ကျွန်တော်ကခရိယန်ဖယားပဲမှတ်တယ်လို့ကျွန်တော်ပြောရင်ဟိုကလည်းငါတို့ဖယားမှတ်တယ်လို့ပြောမှာပဲဒီကလည်းငါတို့ဖယားမှတ်တယ်ပြောမှာပဲဆိုတော့ကျွန်တော်ကဘာမှမသိပဲနဲ့ခရိယန်ဖြစ်လာသူဖြစ်တဲ့အတွက်ကြောင့်ကိုဖယားမှန်တာမှားလားကျွန်တော်မသိနိုင်ဘူးဒါနဲ့ကျွန်တော်ဆူတောင်းပြီအသက်ရှင်တဲ့ဖယားကိုမရပဲနဲ့ကျွန်တော်မသေးပြစေနဲ့ကျွန်တော်ပါဇက်တော်မလုံနိုင်တော့ဘူးဒါပေမဲ့ယင်ထဲကနေအသက်ရှင်တဲ့ဖယားကိုမရပဲနဲ့ကျွန်တော်မသေးပြစေနဲ့ one more chance ဖယားဆိုတာရှိရင် one more chance ဂျေဇုတော်ကြောင့်ပါပဲကျွန်တော်2ရက်မျောသွားတယ် after 2 days 2ရက်မျောသွားတယ်ပြီးတော့ပြန်ပြီးတော့အသက်ရှင်ခွင့်ရတဲ့အချိန်ကစပြီးတော့ကျွန်တော်ရှာတာတခုပဲရှာတော့တယ်ဖယားကျွန်တော်အသက်ရှင်ခွင့်ပေးတယ်ဖယားဘာသာတရားတွေကိုလေ့လာတဲ့ခါမှာဘာသာတရားတွေအားလုံးကောင်းတယ်ဒါပေမဲ့ဘာသာတရားလူမကယ်ဘူးလေဘာသာတရားအားလုံးကောင်းတယ်ဘာသာတရားတွေအားလုံးကဒါလို့ရင်ဒါဖြစ်မယ်ဒါလို့ရင်ဒါဖြစ်မယ်ဒါလို့ရင်ဒါဖြစ်မယ်ဒါပေမဲ့ပြဿနာလူကမကောင်းနိုင်ဘူးလေဘာသာတရားဘာနဲ့တူလဲဓာတ်မှန်ရိုက်တဲ့စက်ကြီးလိုပဲဓာတ်မှန်ရိုက်တဲ့စက်ကဘာကိုဖော်ပြလဲခန္ဓာကိုယ်ထဲမှာဘာဖြစ်နေလဲဆိုတော့ तू ကဖော်ပြတဲ့ကဲ့သို့ပဲဘာသာတရားကလည်းဘာလို့ပြလဲမင်းမှာဘာမှားနေလဲဆိုတော့ထောက်ပြနိုင်တယ်မင်းဒါတွေမှားနေတယ်ဒါမလုပ်နဲ့ဒါတွေမှားနေဒါမလုပ်နဲ့ဒါတွေမှားနေဒါမလုပ်နဲ့ဓာတ်မှန်ရိုက်တဲ့စက်ကြီးလိုပဲအမှားကိုထောက်ပြနိုင်တဲ့ကဲ့သို့အမှားကိုဖော်ပြနိုင်တဲ့ကဲ့သို့ဘာသာတရားလည်းဖော်ပြနိုင်ပေမဲ့ဓာတ်မှန်ရိုက်တဲ့စက်ကယောဂကိုမကုသပေးနိုင်ဘူးယောဂကိုမကုသပေးနိုင်ဘူးဘာသာရေးကကျွန်တော်ကိုဒါလုပ်ရင်ဒါဖြစ်မယ်ဒီလိုလုပ်ရင်ဒီလိုဖြစ်မယ်ဒါပေမဲ့ဘာသာတရားကျွန်တော်ဘာမှမကဲတင်တာဘယ်ဘာသာပဲဖြစ်ဖြစ်လူမကဲတင်နိုင်ဘူးဘာသာဘာပြလဲတရားကိုပြတယ်တကယ်တရားကျင့်နိုင်လားလောကကြီးမှာကျင့်နေတာတကယ်ဖျားပေတံမိအောင်ဖျားစံချိန်မိအောင်ဘယ်သူမှတရားမကျင့်နိုင်ဘူးဖျားရဲ့ပေတံနဲ့တိုင်းလိုက်โอเคတန်ရှင်းချင်းရှိပါလို့ဖျားပြောတယ်ဒါပေမဲ့ဖျားစံချိန်မိအောင်ကျွန်တော်တန်ရှင်းဆိုတာအသက်ရှင်နေလားအသက်မရှင်နိုင်ဘူး။ဘာသာတရားချပြပေမဲ့ဘာသာတရားရဲ့အထဲမှာရှိတဲ့
ကောင်းသောအရာတွေဘာသာအလုံးကောင်းတယ်ပြဿနာလူကဘလို့မှမကောင်းနိုင်ဘူးမကောင်းနိုင်တဲ့အတွက်ကြောင့်ယုံလေနှစ်လေယုံလေနှစ်လေကုသိုလ်တပဲငရဲတပိတ်တာတဖြည်းဖြည်းနဲ့နှစ်လာတယ်ဆိုတော့ဘာသာတရားကျွန်တော်လေးလာလေဘာသာတရားကောင်းတော့ညာလေကျွန်တော်မကောင်းဘူးဆိုတော့တာရွေးသိလာလေပဲဘာသာတရားကောင်းတော့ညာလေကျွန်တော်မကောင်းဘူးဆိုတော့ကျွန်တော်သိလာလေကျွန်တော်ဘာမှလွတ်ရရှာလို့မတွေ့နိုင်တော့လွတ်မြောက်ရဘယ်မှာလဲလွတ်မြောက်ရဘာမှလဲလွတ်မြောက်ဘာမှလဲလွတ်မြောက်ရဘာမှလဲလွတ်မြောက်ရဘာမှလဲကျွန်တော်မွန်းကျက်လာတယ်ကျွန်တော်ရှာရင်းနဲ့ကျွန်တော်တွေ့တဲ့အရာတစ်ခုကယေရှုခရစ်တော်ကဘာသာတရားကိုလာချပြတာမဟုတ်ဘူးပြီးတော့မှကျွန်တော်တို့ငယ်တဲ့ကျွန်တော်သိခဲ့တာခရစ်တော်ဆိုတာခရိယန်ဖျားလို့ပဲကျွန်တော်သိခဲ့တာလေမဟုတ်ဘူးခရစ်တော်ဆိုတာခရိယန်ဖျားမဟုတ်ဘူးခရစ်တော်ဆိုတာလောကသားအားလုံးကယ်တင်မှုကြွလာတဲ့ဖျားကျွန်တော်တို့ကဘာသာထဲမှာဘောင်ခတ်လိုက်တာယေရှုခရစ်တော်ဆိုတဲ့အဓိပ္ပာယ်ကယေရှုဆိုတာကလူသားတွေအားလုံးကိုအပြစ်မှာကယ်ထုတ်မိသူဖြစ်သောကြောင့်သူ့ရဲ့နာမည်ကယေရှု The meaning of Jesus is a savior ယေရှုဆိုတာကကယ်တင်ရှင်ခရစ်တော်ဆိုတာကသခင်ကယ်တင်သောအရှင်သခင်သူဘာသာထဲမှာမနေဘူးသူဘာသာလဲလာပြတာမဟုတ်ဘူးယေရှုလောကကိုကြွလာတဲ့အချိန်မှာခရစ်ယာန်ဘာသာလည်းမရှိသေးဘူးပြန်တက်သွားတဲ့အချိန်မှာလည်းခရစ်ယာန်ဘာသာမရှိသေးဘူးလူတွေကဘာသာတရားလုတ်လိုက်တာကြောင့်ယေရှုခရစ်တော်ကခရစ်ယာန်ဘာသာတည်ထောင်ဖို့လောကကြီးကြွလာတဲ့ဖခင်မဟုတ်ဘူးသူကလူတိုင်းကိုကယ်တင်ဖို့ကြွလာတဲ့ဖခင်ကြောင့်ယေရှုခရစ်တော်ဆိုခရစ်ယာန်နဲ့ပဲဆိုင်တာမဟုတ်ဘူးလောကသားအားလုံးနဲ့ဆိုင်တယ်ဘယ်လူမျိုးမဆိုခေါ်ကြည့်ဘယ်ဘာသာမဆိုခေါ်ကြည့်တတ်တည်ပေးနိုင်တဲ့ဖခင်အဲ့ဒီဖခင်ကိုကျွန်တော်ဒီမှာတွေ့လဲကိုအဲ့မှာကျွန်တော်ကောင်းသဘောပေါက်တာဘာသာနဲ့လုံးဝမဆိုင်ဘူးယေရှုခရစ်တော်ကယေရှုခရစ်တော်ကလူသားတွေအားလုံးကယ်တင်မှုကြွလာတဲ့ဖခင်ဒါပေမဲ့အဲ့ဒီဖခင်ကိုအုံနောက်နဲ့ရှာလို့မရဘူးလူကသင်္ခါရထဲမှာနေတာဖခင်ကထာဝရဖခင်သင်္ခါရဆိုတာအစရှိတယ်အဆုံးရှိတယ်ကျွန်တော်ကျမ်းစာဖတ်ရင်တော့မှအစကပ္ပဦးကျမ်းခန်းကြီး1အငယ်1ဗျာဒိတ်ကျမ်း22ဆိုရင်ဘာဖြစ်သွားပြီလဲဆုံးသွားပြီဒါပေမဲ့နားလည်စေချင်တဲ့ညီကိုမောင်နှမတို့ကပ္ပဦးကျမ်းအခန်းကြီး1အငယ်1မဖြစ်လာခင်ကတည်းကဖျားရှိပြီသားအစဦး၌ဖျားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏လို့ပြောတဲ့ကျမ်းပိုက်ဒါပေမဲ့အစဦး၌အစမဖြစ်လာခင်ကတည်းကဖျားကရှိထားပြီသားဆိုတော့အစမဖြစ်ခင်ဖြစ်တဲ့ဖျားအဆုံးတော်ညာလေအဲ့ဒီအဆုံးရဲ့စကားရှာလို့မရတဲ့အနောက်ွယ်မှာဖခင်ကဆက်ပြီးရှိနေတယ်သူထာဝရဆိုတဲ့ဖခင်ကိုသင်္ခါရထဲမှာရှိတဲ့လူကဘလို့နီးနေမှရှာလို့မရဘူးဒါပေမဲ့ကျမ်းစာတစ်ပိုင်းမှာဘာပြောလဲဆိုငါ့ကိုခေါ်ငါထူးမယ်ကောင်းသဘောပေါက်လိုက်တယ်ကျွန်တော်အမှ challenge ရသွားတာဟုတ်ပြီဘာသာတရားတိုင်းကတော့လှုပ်လို့ပြောပေမဲ့ယေရှုခရစ်တော်ကြတော့ဘာသာတရားကိုလာချပြတာမဟုတ်ဘူးနွန်ထဲမှာနစ်နေတဲ့အပြစ်နွန်ထဲမှာနစ်နေတဲ့လူသားတွေကိုယ်တို့တပည့်ငရဲတပိတ်တာထဲမှာတဖြည်းဖြည်းနစ်နေတဲ့လူသားတွေကာယကံဝစီကံမနောကံနဲ့နေ့တိုင်းပြစ်မှားမှုကြောင့်ကြာရှုံးနေတဲ့သူတွေဝတ်ကြွေးဝတ်နာထဲမှာပြိနေသူတွေအတွက်ရွေးနှုတ်ဖို့ကြွလာတဲ့ကယ်တင်ရှင်အဲ့ဒီဖခင်ကိုရှာလို့မရပါနဲ့ခေါ်ရင်ထူးတယ်တဲ့ဝေါကြော်တိသွားပြီဖျားဆိုတာရှာလို့မရဘူးဖျားဆိုတာခေါ်ရင်တော့ထူးတယ်ဆိုတာအဲ့ဒီဖျားတစ်ပါးပဲတွေ့မှုတယ်အဲ့ချိန်မှာကြော်ကောင်းသဘောပေါက်လိုက်တာအုံနောက်ထဲမှာပွင့်ထွက်သွားတယ်လို့ခံစားတဲ့အရာတစ်ခုဟာယေရှုခရစ်တော်ခရစ်ယာန်ဘာသာရဲ့ဖျားမဟုတ်ဘူးယေရှုခရစ်တော်လောကသားအားလုံးကိုကယ်တင်ဖို့ကြွလာတဲ့ဖျားစိန်ခေါ်ကြည့်တတ်တယ်ထူနိုင်တဲ့ဖျားရှင်ဖြစ်တယ်မွတ်စလင်ခေါ်လဲထူးတယ်ဟိန္ဒူခေါ်လဲထူးတယ်ဗုဒ္ဓဘာသာခေါ်လဲထူးတယ်ခရစ်ယာန်ခေါ်လဲထူးတယ်သူကခရစ်ယာန်ဘာသာပဲလာတီထောင်တဲ့ဖျားမဟုတ်ဘူးခရစ်ယာန်တွေကဘောင်ခတ်ပလိုက်တာအဲ့ဒါပြဿနာဒီနေ့ခရစ်ယာန်တွေအားလုံးလဲကျွန်တော်ပြောပြချင်တယ်ဘောင်လေးထဲမှာနေတဲ့ခရစ်ယာန်တွေငါတို့ခရစ်ယာန်ဆိုတဲ့အဖွဲ့တွေအများကြီးရှိတယ်ဘာသာရေး mindset ဝင်သွားတာဖျားဘာသာရေးကိုစိတ်ဝင်စားဖို့ဖျားကျမ်းစာထဲမှာယေရှုခရစ်တော်ဘာသာ
ကြောင်းတလုံးမှမပြောခဲ့ဘူးထိုတယ်မကယေရှုလောကကိုကြွလာတဲ့အချိန်မှာယေရှုလောကကိုကြွလာတဲ့အချိန်မှာယေရှုကိုကားတယ်မို့တင်တက်ခဲ့တာဘာလို့လဲသိလားဘာသာရေးသမားတွေယေရှုနဲ့ဘာသာနဲ့လုံးဝမဆိုင်ဘူးညီကိုမောင်မတို့ဒီ generation အားလုံးကိုလည်းကျွန်တော်သိစေချင်တယ်ကျွန်တော်ခရစ်ယာန်ဆိုတဲ့ဘာသာထဲမှာကျွန်တော်တို့မှောင်မိုင်းအတိအကျခဲ့တယ်ကျွန်တော်ဘုရားเจ้าပုံမှန်တက်နေတဲ့အယက်သမားဖြစ်နေရတယ်ဘုရားเจ้าပုံမှန်တက်နေတဲ့ကျွန်တော်ဘိန်းစားဖြစ်ခဲ့တယ်ဘုရားเจ้าပုံမှန်တက်နေတဲ့ကိုတတ်တယ်ချင်းလောက်တဲ့အစဉ်ဒီဖြစ်ခဲ့ရတယ်ဘာကြောင့်လဲဘာသာထဲမှာရှိပြီမဲ့ကျွန်တော်ဘုရားထဲမှာမရှိဘူးဘုရားကဘာသာလာချပြတဲ့ဘုရားမဟုတ်ဘူးဘုရားဆိုတာကအပြစ်နွန်ထဲမှာနစ်နေတဲ့လူသားတွေကိုကယ်တင်မှုကြွလာပြညီကိုမောင်မတို့ကျွန်တော်ရှင်းအောင်ပြောပြမယ်ယေရှုခရစ်တော်ကဘာသာလာချပြတဲ့ဘုရားမဟုတ်ဘူးဆိုတာနားလည်အောင်ကျွန်တော်ပြောမယ်ရေကန်ကြီးတကန်ရှိတယ်အဲ့ဒီရေကန်ကြီးရဲ့ဘေးနားမှာရှိတဲ့တစ်ပင်လေးတစ်ပင်ပေါ်မှာရေမကူးရဆိုတဲ့ဆိုင်းဘုတ်ကြီးချိတ်ထားတယ်ရေမကူးရဆိုတဲ့ဆိုင်းဘုတ်ကြီးချိတ်ထားတယ်အဲ့ဒီမှာလူတယောက်ကလာကြည့်လဲကြည့်ပြီးရေမကူးရလို့ရေးထားတော့ညာလဲဟာရေကန်လေးကလည်းစိတ်နာကွာရေမကူးရတော့ဘာလို့ပြောရတာလဲရေစင်ကူးမယ်ကွာရေစင်ကူးလိုက်လူရဲ့တဘာဝမလုံနဲ့ဆိုပို့လုံချင်တယ်လူရဲ့တဘာဝမလုံနဲ့ဆိုပို့လုံချင်တယ်မဟုတ်လားမူတာမတုံးနဲ့လို့ကျမ်းစာမပြောဘူးလားဒါပေမဲ့လူကမူတာတုံးချင်တော့ဘာပြောလဲမူတာမပါလင်္ကာမချောတဲ့မူတာမတုံးနဲ့လို့ပြောထားပြီးသားဖယားဒါမဲ့လူကလှုပ်ချင်တော့ဘာပြောလဲမူတာမပါလင်္ကာမချောလူကအပြစ်လှုပ်ချင်တဲ့အခါမှာတို့ကမလှိမ့်တပတ်လှုပ်ချင်တဲ့သဘာဝလေးတွေဖြစ်လာရေမကူးရဆိုတဲ့ဆိုင်းဘုတ်တွေ့တော်ညာလေလူတယောက်ကရေစင်ကူးတယ်ဒီနေ့မလုံနဲ့လို့ပြောတော်ညာလေလှုပ်ချင်တဲ့သူတွေရှိတယ်အများကြီးပဲလောကကြီးရေမကူးရဆိုင်းဘုတ်တွေ့တော်ရေစင်ကူးတယ်ရေစင်ကူးတော့ရေနစ်တယ်ရေနစ်နေတဲ့အချိန်မှာကုန်းပေါ်ကနေလူတယောက်ကလာပြီးတော့အဲ့ဒီရေနစ်တဲ့လူကိုဒီတိုင်းကြည့်လို့ပြောတယ်ရေမကူးရလို့ပြောထားရဲ့သားနဲ့ရေစင်ကူးလို့သေတာနဲတောင်နဲသေးတယ်လို့လူတယောက်ကပြောလို့လှည့်ထွက်သွားတယ်လှည့်ထွက်သွားအဲ့ဒါဘာနဲ့တူလဲသိလားအဲ့ဒါပြည့်ညတ်တရားအဲ့ဒါတရားဒီတိုင်းပဲတရားဒီတိုင်းပြထားတယ်မင်းတို့ဒီမှာဒီလိုဒါရှိတယ်နော်ဒါမလုံးနဲ့လုံတော့အသေးဒါပဲအဲ့ဒါပြည့်ညတ်တရားပြည့်ညတ်တရားရေမကူးရလို့ပြောတာတဲ့ရေစင်းကူးလို့သေတာမင်းသေပါစေကံအကျိုးခါမယ်ဒါပဲပြည့်ညတ်တရားတော့ဒါပဲမင်းဒါမလုံးနဲ့လို့ပြောထားတဲ့ဒါလုံတယ်ဒါလုံဒါခံဒါပဲမရှိတော့လွတ်ရလမ်းမရှိဘူးဒါပေမဲ့လူကတကယ်လုံနိုင်လားမလုံနိုင်ဘူးလောဘမရှိနဲ့ပြောတော်ရတယ်လူတိုင်းမှာလောဘရှိတယ်မာနရှိတယ်ကိုယ်အကျိုးကိုရှာတတ်တယ်ထိန်ဝှက်ထားတာတွေရှိတယ်အများကြီးရှိတယ်ကြောက်ဆုံးကျွန်တော်ပြောမယ်ပြည့်ညတ်တရားနဲ့ဘလို့မှမလွတ်နိုင်ဘူးအခုလူတယောက်ကရေမွေးစွတ်ထားပြီးတော့ကိုယ့်ရှက်နဲ့ဖျက်လျှောက်သွားတယ်ထားလိုက်ပါတော့ကျွန်တော်က Chanel ရေမွေးကျွန်တော်ကြိုက် Chanel ရေမွေးကိုစွတ်သွားလူတယောက်ကဖျက်သွားမွေးတော့ကွာငါ Chanel ရေမွေးဝယ်ရအောင်မယ်ဆိုအဲ့ဒါလေးပြောလိုက်မိရင်တော့မှပြည့်ညတ်တရားဘာပြောသလားအဲ့ဒါမင်းအပြစ်ဖြစ်သွားပြီတဲ့သူများရဲ့ဥစ္စာကိုတတ်မှတ်ခြင်းမှုဖြစ်သွားပြီငါထားလိုက်ပါတော့ကရင်တွေကငါပြကြိုက်တယ်ငါပြကြိုက်တယ်ငါပြကြိုနေရှဲကြိုနေချင်းလူတယောက်ကဖြတ်သွားတော့မှထားလိုက်ပါဖြတ်ဘာပုတ်စော်မှမသိဘူးကွာနားလိုက်တာအဲ့ဒါအပြစ်ဖြစ်သွားတယ်ဘာလို့သိလားသူများရဲ့အစာကိုစော်ကားတဲ့အတွက်ကြောင့်အပြစ်ဖြစ်သွားတယ်နေ့ရက်စဉ်မှာပြည့်ညတ်တရားနဲ့လွတ်အောင်ဘယ်သူမှမကျင့်နိုင်ဘူးနေ့တိုင်းအပြစ်ဖြစ်နေတာနေ့တိုင်းအပြစ်ဖြစ်နေတာဘယ်သူမှမလွတ်နိုင်ဘူးဆိုမလုံနဲ့လို့ပြောတော့ညာလဲလုံလို့ဒီမှာနင်းနေပြီပြည့်ညတ်တရားမကဲဘူးတေးပါစေဒါပဲရေမကူရလို့ပြောတာရေစင်ကူတာတေးတာနဲတော့နဲသေးတယ်သွားနောက်တစ်ယောက်ကလာတယ်နောက်တစ်ယောက်ကတော့နည်းနည်းမြစ်တာရှိတဲ့ပုံစံမျိုးတွေလာတော့ကုန်းဘွားနေရေနစ်နေတဲ့လူတစ်ယောက်ဘာလာလုပ်ပေးလဲရေကူးနီးလာတင်ပေးတယ်ကုန်းဘွားနေရေကူးနီးတင်ပေးလက်တလို့လှုပ်လိုက်ခြေထောက်တလို့လှုပ်လိုက်မင်းလှုပ်လိုက်
ကုန်းပေါ်ကနေရေကူးနေတင်ပေးနေရေနစ်နေလူဒီနေ့အဲ့ဒါဘာနဲ့တွေ့သေးတာဘာသာတရားအဲ့တိုင်းပဲဘာသာတရားရေနစ်နေလူရေကူးနေတင်ပေးနေဘာသာတရားမင်းတို့ဒါလေးလှုပ်လိုက်ဒါမလှုပ်နဲ့ do and don't မင်းဒါလှုပ်ဒါမလှုပ်နဲ့ပြောနေတဲ့သူပင်လင်းသူကိုယ်တိုင်မလှုပ်နိုင်ဘူးဘာသာရေးသမားတွေဟိုမလှုပ်နဲ့ဒီမလှုပ်နဲ့ပြောမယ်ပြောနေတဲ့သူပင်လင်းမလှုပ်နိုင်ဘူးဥမာတင်းဥဆရာတယောက်ရှိတယ်သူများမိသားစုတွေတည်သွားပြီဆိုရင် तू တော့ပြီးတော့နှစ်သိမ့်စကားတော့ပြောတယ်မစိုးရိမ်နဲ့ဘုရားသခင်ကအကောင်းဆုံးကိုပြင်ဆင်ထားတယ်မင်းတို့တို့အကောင်းဆုံးကိုပြင်ဆင်ထားတယ်အေးဟလာကောင်းကင်နိုင်ငံမှာဘာပြင်ညာညာနှစ်သိမ့်မှုတွေရေးလဲပေးတယ်တနေ့သူ့အမေတည်သွားတော့ तू အားရပါရထိုင်ငုံနေတယ်အဲ့ तू အတင်းသားတွေလာတော့ဆရာသူများအဖေမေတည်တော့မငုံနဲ့ပြောတော့ဆရာကြတော့ဘာလို့စွန့်ငုံတာလဲငါအမေတည်တာငါငုံရမှာပေါ့ဒီလူကပြောတဲ့အတိုင်းသူတို့အသက်ရှင်တာဆိုအသက်မရှင်ဘူးဘာသာတရားဒီတိုင်းပဲဘာသာတရားကပြောနေတဲ့သူကိုယ်တိုင်ပင်လင်ပြောနေရက်နဲ့ तू မလုံနိုင်တဲ့အရာကို तू ကဘာဖြစ်လဲစာအုပ်ဖတ်ပြီးတော့မင်းတို့လောက်ကြလို့ပြောနေတာကိုလည်းမထမ်းနိုင်ဘူးသူများကိုလည်းကိုမနိုင်တဲ့ဝန်ကိုသွားပြီးတော့တင်တယ်အဲ့ဒါဘာသာရေးသမားဘာသာရေးတွေအဲ့တိုင်းပဲရေနစ်နေတဲ့လူတယောက်ရေကူးနေတင်ပေးတာအဲ့ဒါဘာသာတရားဒါပေမဲ့တကယ်လူတွေလိုအပ်နေတာဘာသာမဟုတ်ဘူးလူတွေတကယ်လိုအပ်နေတာဘာသာမဟုတ်ဘူးလူတွေတကယ်လိုအပ်တာဖယားနောက်ဆုံးတစ်ယောက်ကတော့ရေနှစ်နဲ့လူတစ်ယောက်ဘာမှမပြောဘူးပြေးသွားပြီးတော့ဆင်းပြီးတော့ဆဲပြီးတော့မှကုန်းမောင်ဆွဲတင်သွားတယ်ယေရှုခရစ်တော်ကလောကကိုကြွလာတာဘာသာလာပြဖို့လည်းမဟုတ်ဘူးရေကူးနီးလာတင်ပေးတာလည်းမဟုတ်ဘူးလူတွေအပြစ်တင်ဖို့လာတဲ့ဖယားလည်းမဟုတ်ဘူးယေရှုလောကကိုကြွလာတာဝတ်ကြွေးဝတ်နာထဲမှာပြည့်နေတဲ့လောကသားအားလုံးကိုကယ်တင်ဖို့ကြွလာတဲ့ရရှိဖြစ်တယ်အဲ့ဒီဖယားသခင်ကိုကျွန်တော်ရဲ့အသက်တာထဲမှာယုံကြည်လက်ခံရင်မိမိရဲ့ပြည့်ကျွေးအားလုံးကိုယေရှုဆက်ပေးပြီးဆိုတာနားလေသဘောပေါက်ပြီးတော့မှအဲ့ဒီယေရှုခရစ်တော်နဲ့အတူကျွန်တော်ရဲ့ဝတ်ကြွေးဝတ်နာတွေအားလုံးကိုတော့ဆက်ပေးဖြစ်တော့ကြောင့်ကျွန်တော်ယေရှုတင်တယ်ဒီနေ့ခရစ်ယာန်နေနားမလဲတာအများကြီးဒီနေ့ခရစ်ယာန်နားမလဲတာအဲ့ဒါကိုနားမလဲပဲနဲ့နှစ်ချင်းခံပြီးတော့ခရစ်ယာန်ဖြစ်လို့ပွဲတော်စားတဲ့အဖွဲ့တွေအများကြီးဖခင်เจ้าပုံမှန်တက်နေတယ်ဖခင်เจ้าပုံမှန်တက်နေတယ်တချို့လူပြောတယ်အိုးခရစ်တော်ပြန်ကြွလာတော့မယ်တဲ့ဒါကြောင့်ဖခင်เจ้าပုံမှန်တက်ရအောင်ဆက်ကပ်ကြရအောင် no ကောင်းကင်နိုင်ငံရောက်ဖို့ကျွန်တော်ဖခင်เจ้าတက်တာမဟုတ်ဘူးအားလုံးနားလည်အောင်ပြောပြမယ်ကောင်းကင်နိုင်ငံရောက်ဖို့ကျွန်တော်ဖခင်เจ้าတက်တာမဟုတ်ဘူးကောင်းကင်နိုင်ငံရောက်ဖို့ဖြောက်မှတ်ခြင်းတရားရဖို့ငရဲမသွားဖို့ကျွန်တော်ဖခင်เจ้าတက်တာမဟုတ်ဘူးငရဲမသွားဖို့ကျွန်တော်တခြင်းဖခင်เจ้าမှာသွားဆုံတာမဟုတ်ဘူးငရဲမသွားဖို့ကျွန်တော်ကောင်းမှုကုသိုလ်လုပ်နေတာမဟုတ်ဘူးယေရှုခရစ်တော်ဒီကျွန်တော်ရဲ့ဝတ်ကြွေးဝတ်နာကျွန်တော်အပြစ်ကြွေးအပြစ်ရခပါလေသေခြင်းအဲ့ဒီအပြစ်ရခသေခြင်းကိုယေရှုခရစ်တော်ကစပ်ပေးပြီးပြီဆိုတာသဘောပေါက်တဲ့လူကအဲ့ဒီသေခြင်းဆိုတဲ့အပြစ်တရားနဲ့လွတ်မြောက်သွားတယ်အပြစ်ရခသေခြင်း the wage of sin is death အဲ့ဒီအပြစ်ရခသေခြင်းကိုဘယ်သူခံလဲဆိုတော့ယေရှုခရစ်တော်ခံပေးခဲ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့အပြစ်တွေအားလုံးကိုငါလုံးဝကိုမဆက်နိုင်တဲ့အပြစ်ကြွေးကိုယေရှုခရစ်တော်စပ်ပေးပြီးယေရှုခရစ်တော်ခံခဲ့တဲ့လက်ဝါးကပ်တိုင်မှာပြုတ်ပေးခဲ့တဲ့အမှုအပြင်ငါကလွတ်မြောက်ပြီလို့နားလေသဘောပေါက်ပြီးတော့အဲ့ဒီယေရှုခရစ်တော်ကငါအပြစ်ကြွေးစပ်ပေးခဲ့တဲ့အရှင်သခင်ကယ်တင်ရှင်ဖြစ်တယ်လို့ယုံကြည်ဝန်ခံတာနဲ့သင်ဟာပြစ်ငရဲနဲ့လွတ်မြောက်တော်သူဖြစ်သွားပြီဒါပေမဲ့အပြစ်ငရဲတွေကလွတ်မြောက်သွားတော့ညာလဲပဲနေ့ရက်စင်တိုင်းမှာကောင်းသောအကျင့်၌ကျင့်လေဖို့ဖခင်အလိုတော်ရှိတဲ့အတွက်မိတ္တဟာယဖွဲ့ခြင်းနှုတ်ကပတ်တော်ခံယူခြင်းဖခင်နဲ့အတူသွားလာခြင်းဖခင်ကိုကိုးစားခြင်းအသက်တာကျွန်တော်ဖြောက်မှတ်ဖို့ဖခင်ကြောင့်သွားတာမဟုတ်ဘူးယေရှုခရစ်တော်အားဖြင့်ရတဲ့ဖြောက်မှတ်ခြင်းကျေးဇူးတော်ကိုနားလေပြီးတော့ကျွန်တော်ဖခင်ကြောင့်သွားတာဖြောက်မှတ်ဖို့ကျွန်တော်ဖခင်ကြောင့်မှတခြင်းစုံတာမဟုတ်ဘူးဖြောက်မှတ်ခြင်းအသက်တာရတဲ့အပေါ်မှာကျေးဇူးတော်ချီးမွမ်းတာပဲဖြစ်ရမယ်ကျွန်တော်အလူဟလာကျွန်တော်ကကောင်းမှုကုသိုလ်စ조사ပြုတ်ပြီးတော့ငရဲနဲ့လွတ်မြောက်ဖို့ကျွန်တော်အလူငွေလာထည့်တာမဟုတ်
ယေရှုခရစ်တော်အားဖြင့်ကျွန်တော်ကလွတ်မြောက်သွားတဲ့အပေါ်မှာကျွန်တော်ကဘုရားခင်အတွက်ကျွန်တော်အကောင်းဆုံးပြန်ပေးခြင်းဘုရားရှင်နိုင်ငံတော်ကျေပြတ်မှုအကောင်းဆုံးပါဝင်ခြင်းနဲ့အကောင်းဆုံးဆက်ကပ်ခြင်းနဲ့ဘုရားခင်ဘုန်းတော်ထင်ရှားဖို့တတ်တာဖြစ်ဒါကြောင့်ဒီခေတ်ဒီကာလညီကိုမောင်မအရောက်စီတော့ကျွန်တော်အားပေးခြင်းတာကပထမဆုံးသိရမှာသင်ဘာပဲလုပ်လို့သင်ပထမဆုံးအုံမြင့်ယေရှုခရစ်တော်အပေါ်မှာမှသင်အုံမြင့်ယေရှုခရစ်တော်ဒီဟုသောအုံမြင့်ပေါ်မှာသင်ထပ်ဆင့်တည်ဆောက်တော်သူဖြစ်ဖို့အရေးကြီးတယ်။အကြောင်းပထမဆုံးအရေးကြီးဆုံးခရစ်တော်၌မိမိအသက်တာကိုတည်ဆောက်တော်သူဖြစ်ပါစေ။တည်ဆောက်တော်သူဖြစ်ပါစေ။ယေရှုခရစ်တော်အားဖြင့်လွတ်မြောက်ပြီးတော့ဘာသာထဲမှာမရှိဘဲခရစ်တော်၌ရှိတဲ့အသက်တာဖြစ်မှသာလျှင်လွတ်မြောက်ခြင်းတတ်တယ်။ဒါကြောင့်လူမီဒီယာခရစ်တော်၌ရှိလျှင်အသက်ပြုပြင်သောတတဝါဖြစ်တယ်။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသက်ဖြစ်ကြပြီတဲ့။လူမီဒီယာခရစ်တော်၌ရှိလျှင်အသက်ပြုပြင်သောတတဝါဖြစ်တယ်။ခရစ်ယာန်ဖြစ်တာမဟုတ်ဘူးခရစ်တော်၌ရှိတဲ့အသက်တာဖြစ်ရမယ်။ကြောင့်ဒီနေ့ညီကိုမောင်မအရောက်စီတယ်ပထမအပိုင်းမှာကျွန်တော်အားပေးချင်တာကခရစ်ယာန်ဖြစ်တာလားခရစ်ယာန်ဘာသာထဲမှာကျွန်တော်ရှိနေတာလားခရစ်တော်ကျွန်တော်အတွက်လှုပ်ပေးခဲ့တာကောင်းကောင်းနားလည်သဘောပေါက်ပြီးတော့မှခရစ်တော်၌ကျွန်တော်ရှိနေတာလားအဲ့ဒီအရာနားလည်ဖို့အရေးကြီးပါတယ်ဒါကြောင့်ပထမဆုံးကျွန်တော်ခွန်အားပေးချင်တာကမိမိအသက်တာထဲမှာမိယိုးဖလာထုံနှန်းစင်လာဒလေးအရာခရစ်ယာန်ဖြစ်လာတာမဟုတ်ပဲမိမိအသက်တာမိမိရဲ့အပြစ်ကြွေးအားလုံးမိမိရဲ့အပြစ်ကြောင့်ခံရမယ်ကိုယ့်ပြစ်ကိုဘလုံနည်းနဲ့မဆက်လို့မရအောင်မိမိအပြစ်ကြွေးမိမိခွန်အားနဲ့မိမိရဲ့ပေးကမ်းခြင်းနဲ့မိမိရဲ့ကောင်းမှုကုသိုလ်နဲ့ဘလို့မဆက်လို့မရနိုင်ကိုဆက်လို့မရနိုင်တဲ့အပြစ်ကြွေးကိုယေရှုခရစ်တော်ငါအပြစ်တော်လဝကတိုင်မှာပေးဆက်ပြီးသွားပြီယေရှုခရစ်တော်အဖြစ်ငါကအပြစ်လွတ်သွားပြီလို့နားလေတဘောပေါက်ပြီးတော့မှခရစ်တော်နဲ့အတူစတင်အသက်ရှင်မယ်ဆိုရင်တော့ခရစ်တော်၌ရှိတဲ့အသက်တာဖြစ်သောကြောင့်လူမီဒီယာခရစ်တော်၌ရှိနေဘာဖြစ်လာလဲအသက်ပြုပြင်သောတရားဖြစ်တယ်ဟောင်းသောအရာတို့ဒီအကုန်ပြောင်းလဲပြီးတော့ခတ်သိမ်းသောအရာတို့ဒီအသက်ဖြစ်လာတယ်ဒီပထမဆုံးအချိန်လေးကိုကျွန်တော်ဒီတက်တည်ခံခြင်းလေးနဲ့ကျွန်တော်အဆုံးသတ်ခြင်းတယ်ဒီနေ့ကျွန်တော်ပြောမယ်ခရစ်ယာန်ဖြစ်တော့မလွတ်မြောက်တဲ့သူတွေအများကြီးငယ်ငယ်ကလေးကခရစ်ယာန်ဖြစ်လာတော့မလွတ်မြောက်တဲ့သူတွေအများကြီးကျေးဇူးတော်ကြောင့်ကျွန်တော်ခရစ်ယာန်ဘာသာထဲကနေခရစ်တော်ကိုရသွားတဲ့အသက်တာဖြစ်သွားတာတကယ်ဖခင်ကျေးဇူးတော်ပဲဒီကနေ့မှကြော်သိလိုက်တာဒါခရစ်ယာန်ဘာသာထဲမှာထုံနှန်းစင်လာဒလေးထဲမှာဘုရားကြောင့်ပုံမှန်လေးတွားတက်လိုက်ပြန်လာလိုက်ပွဲတော်လေးစားလိုက်ခရစ်စမတ်လေးမှာပါဝင်ဆက်ကပ်လိုက်အဲ့လောက်လေးနဲ့မလုံလောက်ဘူးညီကိုမောင်မတော်ခရစ်ယာန်ဘာသာလူကိုကဲတာမဟုတ်ခရစ်တော်ကလူကိုကဲတာဒါကြောင့်သင်ခရစ်ယာန်ဘာသာထဲမှာခရစ်တော်အကြောင်းသိတာထက်ခရစ်တော်နဲ့မိတ္တဟာယရှိဖို့အင်မတန်မှအရေးကြီးတဲ့ချိန်ကာလဖြစ်နေပြီကျွန်များစွာသောသူတွေခရစ်ယာန်ဖြစ်လို့ကောင်းတာမဟုတ်ဘူးခရစ်တော်နဲ့မိတ္တဟာယရှိမှခရစ်တော်ရဲ့ကောင်းမြတ်ခြင်းမိမိအသက်တာထဲမှာစီစဉ်သွားတာဖြစ်တယ်ကျွန်တော်တို့ညီကိုစိုးနိုင်စွာဒိမနိုင်ငံရောက်ပြီးတော့တိတ်မကြောက်သူတို့ဆေးဝါးစစ်လိုက်တဲ့ချိန်မှာဆေးသွားစစ်တဲ့ချိန်မှာခန္ဓာကိုယ်ထဲမှာ HIV positive ဖြစ်နေပြီတော့ရခိုင်လူမျိုးဖြစ်တယ်ရခိုင်လူမျိုးသူ့မိန်းမစစ်လိုက်တဲ့ချိန်မှာသူ့မိန်းမမှာလည်း positive ဖြစ်နေပြီနောက်ဆုံးသူ့သားလေးကိုစစ်လိုက်တဲ့ချိန်မှာလည်းသူ့သားလေးမှာ HIV positive ဖြစ်နေပြီဆိုတော့သူရစိတ်မကောင်းဘူးငါရဲ့မာရွေမှုကြောင့်ငါမိန်းမပဲခါနာမဟုတ်ဘူးလူမမဲကလေးလေးပါငါကြောင့်ခါပါလားနေတိုင်းသူမျက်ရည်ကျတယ်တဖြည်းဖြည်းနဲ့ယောဂဆိုးလာပြီယောဂဆိုးလာပြီနောက်ဆုံးယောက်ျားနဲ့မိန်းမနဲ့ကလေးနဲ့အိမ်မှာအစိုးရဒိမအစိုးရခွဲထားလိုက်ပြီတအိမ်စီထားလိုက်ပြီဘာလို့ဆိုတေသွားခဲ့တည်ရှိတော့တယောက်စိတ်ဓာတ်ကျသွားမှဆိုးလို့အိမ်နဲ့အားလုံးခွဲထားလိုက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာတေတော့မဲ့လူကမျောလင့်ချင်းကိုရှာတာပေါ့လူကတော့တေတော့မဲ့လူတယောက်ကမျောလင့်ချင်းကိုရှာတယ်လူတွေကလေတေကနေမှဘေးမှာစစ်မှန်တော့အရာရှိလဲဆိုရှာတယ်အရှင်ပြင်းတဲ့အချိန်ကြမ်းမာတဲ့အချိန်အောင်မြင်တဲ့အချိန်မှာလူတွေကအဲ့ဒါကိုကြည့်မဆိုင်ဘူးကိုယ့်ရဲ့ဝိညာဉ်ရောက်ကြည့်မဆိုင်ဘူးတေကနီးမှငါတေရတော့မယ်ဘယ်သွားမှလဲအဲ့ဒီအရာဖြစ်တာအဲ့တော့တေချင်းတရားဆိုတာနေတိုင်းပြုတ်ပြင်းတယ်နော်ကျွန်တော်တို့အောင်မြင်ဆုံးသူကဘယ်လိုလူလဲသိလားတဲ့တေချင်းတရားကိုအများနဲ့နှလုံးသွင်းတဲ့လူရဲ့အသက်တာအဲ့ဒီလူကအောင်မြင်ဆုံးနဲ့အပျော်ရွှင်ဆုံးလူဖြစ်တယ်အဲ့ဒီအကြောင်းအရာနှလုံးမသွင်းတော့ဘဲနဲ့
ဥပက္ခပြုတ်လိုက်ပြီးတော့မှငါပဲပြောနေမယ်ကိုပဲဥတီပြီးတော့ကိုပျော်မဲ့ကိုအသက်ရှင်တဲ့လူကတနေ့တေချင်းတရားနဲ့ရင်ဆိုင်လာရရင်အဲ့လူရဲ့တက်တာဆုံးရှုံးသွားပြီကိုစွန်းနိုင်ရဲ့တက်တာနောက်ဆုံးသောအချိန်ကာလမှာသူအင်မတန်မှစိတ်တက်ကြတယ်စိတ်ပြတ်နေတယ်ဝမ်းနည်းနေတဲ့အချိန်မှာတရားကိုကြည့်လိုက်တဲ့အချိန်မှာငါကံကြီးအကျိုးငါလှုပ်ခဲ့တဲ့အပြစ်တွေကြောင့်ငါပြန်ခါရတယ်ငါမှလွတ်ရမရှိတော့နေတိုင်းသူစိတ်မကောင်းကံကြီးအကျိုးငါလှုပ်ခဲ့တဲ့ကံဆိုတာအလုပ်ငါလှုပ်ခဲ့တဲ့အတွက်ငါအပြစ်ကိုငါပြန်ခံစားနေရတဲ့အခုချိန်မှာငါပဲမဟုတ်ဘူးငါရဲ့အပြစ်တွေကငါရဲ့မိန်းမောငါသားလေးကိုခံစားနေရတယ်နေတိုင်းသူစိတ်မကောင်းအဲ့စိတ်တက်ကြမို့တဖြည်းဖြည်းနဲ့ယောဂပိုးဆိုးလာစိတ်တက်ကြစိတ်ပြတ်အဲ့ဒီချိန်မှာလောကကြီးမှာဘာသာတရားထဲမှာရှိနေလူတွေအားလုံးအတွက်ကျွန်တော်ခွန်အားပေးချင်တာဘာသာတရားကခမည်းတော်မျှော်လင့်ချက်မပေးနိုင်တော့ဆိုရင်ကယ်တင်ခြင်းတရားရှိတယ်ဆိုတာကိုနားလည်စေချင်တယ်ဘာသာတရားမျှော်လင့်ချက်မပေးနိုင်တော့ဘူးဘာသာတရားလူအပြစ်ပဲဖော်ပြနေတာဘာသာတရားလူကိုလှုပ်ခိုင်းတာဘာမှလှုပ်ပေးတာမရှိဘူးဘာသာတရားဒါပေမဲ့အဲ့ဘာသာတရားထဲကနေကယ်တင်ခြင်းတရားဆိုတဲ့အကြောင်းသူကြားလိုက်တယ်ဘယ်ဘာသာတရားနဲ့မှမဆိုင်မဲနဲ့ယေရှုခရစ်တော်ဆိုတာကကယ်တင်သောအရှင်ဖြစ်တယ်အဲ့ဒီယေရှုခရစ်တော်ဒီကျွန်တော်ကျမအရောက်စီတိုင်းကိုကယ်တင်ဖို့လောကကိုကြွလာတဲ့ဖခင်ဘယ်ဘာသာနဲ့မှမဆိုင်ဘူးခရိယန်တွေကထင်တာကယေရှုခရစ်တော်ဆိုတာငါတို့ရဲ့ဖခင်နော်ယေရှုခရစ်တော်ကခရိယန်ရဲ့ဖခင်ပဲမဟုတ်ဘူးလောကသားအားလုံးကိုကယ်တင်ဖို့ကြွလာတဲ့ဖခင်ယုံကြည်လက်ခံတော်သူတိုင်းမှာတတ်တည်ရတယ်မင်းတို့လောက်ခဲ့တဲ့အပြစ်တွေကြောင့်မင်းတို့ခံမယ်သို့တော်ညာလဲမင်းတို့အတွက်ငါလက်ဝါးကတ်တိုင်မှာခံပေးခဲ့ပြီးပြီအဲ့ဒါကိုမင်းယုံရင်တတ်တည်ရမယ်လို့ပြောလိုက်တဲ့အချိန်မှာ why not နောက်ဆုံးသောအချိန်မှာညှော်လေးချက်မဲ့တဲ့လူတယောက်လမ်းစာကိုရသွားတယ်လို့ခံစားရတယ်မိမိကံရဲ့ကြိုးခံစားမဲ့လူโอเคငါလောက်ခဲ့တဲ့အရာတော့ပေးဆက်မဲ့သူရှိတယ်ဆိုတာတကယ်လားဒါဆိုငါစမ်းသပ်ကြည့်မယ်အဲ့ဒီအချိန်မှာကိုစိုးနိုင်ကဘာလုပ်လဲငါအပြစ်ကြွေးအားလုံးကိုလောကမှာစပ်ပေးနိုင်တဲ့သူရှိပါသေးလားတကယ်ရှိငါစမ်းမယ်ဆိုတော့ယေရှုဖခင်ကျွန်တော်ရဲ့အပြစ်ကြွေးတွေဒီလောက်များတဲ့အပြစ်ကြွေးတွေကျွန်တော်ကြောင့်ကျွန်တော်မိန်းမအောင်ကျွန်တော်ရဲ့လူမမယ်ခလေးလေးရောမလွတ်မြောက်နိုင်တော့ဘူးကျွန်တော်ဒီလောက်များတဲ့အပြစ်တွေကိုတော့တကယ်လွတ်ခဲ့တာမှန်ရင်ကျွန်တော်တက်တယ်ထူပါဆူတောင်းပလိုက်တဲ့ချိန်မှာဆူတောင်းပြီးတော့အဲ့နေ့ကစတော့ဘာလို့လဲကျွန်တော်အပြစ်ကြွေးအားလုံးဆက်ပေးခဲ့တဲ့အရှင်ကျွန်တော်ကိုတော့အပြစ်ကြွေးပေးဆက်ကြောင်းတက်တည်ထူပါကိုတော့ဆူတောင်းတယ်နှစ်လကြာတဲ့ခါမှာသွားပြန်စစ်လိုက်တဲ့အချိန်မှာတို့တော့ every 2 months မှာတို့ကယောဂပြန်စစ်ရတယ်နှစ်လကြာတယ်အခုဒိန်းမတ်မှာကျွန်တော်ပြောနေအရာတက်တည်နေကျွန်တော်ပြောနေဒိန်းမတ်မှာပြန်သွားစစ်လိုက်တဲ့အချိန်မှာသူ့ခန္ဓာကိုယ်ထဲမှာရှိတဲ့ HIV က positive မဟုတ်တော့ပဲ negative ဖြစ်နေတယ်ဒါနဲ့သူ့မိန်းမသွားပြန်စစ်တယ်မှာသူ့မိန်းမလည်းသူ့ယောက်ျားဒီမလွတ်နိုင်တော့တဲ့ပြည့်ညတ်တရားတဲ့လွတ်မြောက်စေနိုင်တဲ့အရှင်ရှိတယ်ယောယေရှုခရစ်လဝကတ်တယ်မှာအသေးခံနေဆိုတာလဝကတ်တယ်ဆိုတာကြင်ချင်းအမင်္ဂလာလဝကတ်တယ်ဆိုတဲ့အဓိပ္ပာယ် the cross is a curse ကြင်ချင်းအမင်္ဂလာအဲ့ဒီကြင်ချင်းအမင်္ဂလာဆိုလဝကတ်တယ်အပေါ်မှာယေရှုကအသေးဆိုးနဲ့သေတာအဲ့ဒါကြင်ချင်းခံသွားတာလေလဝကတ်တိုင်ပေါ်မှာအသေးခံခြင်းကိုခံတော်သူတဲ့ကြင်ချင်းခံရသူကျမ်းစာလာပြီးနဲ့ညီတဲ့လဝကတ်တိုင်မှာယေရှုကအသေးခံခြင်းအသေးခံပြီးတော့ပေးဆက်ခဲ့တယ်ဒါပေမဲ့ကျမ်းစာမှာပဲမကဘူးယောမထုံတန်းစင်လာရယောမရဲ့တမိုင်းမှာတေချာပြန်ကြည့် the history of Rome ပြန်ကြည့်လိုက်ယေရှုကိုလဝကတ်တိုင်မှာတင်တက်တဲ့အချိန်မှာယေရှုမှာဘာအပြစ်မှရှာလို့မတွေ့ခဲ့ဘူးဆိုတာတမိုင်းမှာရှိတယ်ဘာလို့အပြစ်မရှိတဲ့လူတယောက်ကိုလဝကတ်တိုင်မှာတင်တက်လဲမကြည့်လဝကတ်တိုင်ပေါ်တင်လုံးဝတက်လို့မရဘူးအပြစ်လဲရှာလို့မတွေ့ဘူးဒါပေမဲ့အောက်ကလူတွေကသူ့ကားရဲမော်တင်တက်အပြစ်မရှိတဲ့လူကားရဲမော်တင်တက်ဆိုတော့အမိန်ပေးရမယ်သူကဘာတူလဲပြလက်မင်းဟုတ်ပြီနော်မင်းတို့ဒီလောက်ထိပြောလာလို့ငါလှုပ်ပေးမယ်ဒါပေမဲ့အဲ့ဒီအပြစ်ကငါနဲ့လုံးဝမဆိုင်ဘူးဒီလူကိုစီရင်တော့အမှုတွေငါနဲ့မဆိုင်ပါလက်ဆေးပြီးတော့အဲ့ဒီလက်ဆေးကိုတုံပလိုက်ပြီးတော့အဲ့ဒီစာဆောင်သူတို့ပေးပလိုက်တယ်ဂျူးလူမျိုးတွေအဲ့ချိန်မှာအေးလူကိုတတ်သောအပြစ်တွေ
ငါတို့ပေါ်မှာတမကငါတို့သားမြေမြစ်ပေါ်မှာကြပါစေလို့ကြိမ်ခဲ့တဲ့အရာတွေဟစ်တလာလက်ထက်မှာပြည့်စုံသွားတယ်လဝကတဲ့မောတင်တပ်ပါအဲ့ဒီလူကိုတတ်လိုက်လို့ကြလာမဲ့ကြိမ်ချင်းအမင်္ဂလာအားလုံးငါတို့တမကငါတို့သားမြေမြစ်ပေါ်မှာခံစားပါပြစေဆူတောင်းတဲ့အတိုင်းဖြစ်လာတဲ့ဟစ်တလာလက်ထက်မှာ6 တန်းကျော်ဟစ်တလာအကုန်တပ်လိုက်တယ်ကြိမ်ချင်းအမင်္ဂလာအကုန်ဖြစ်စေတယ်ဒါပေမဲ့ထားလိုက်ကြောင်ပြပြချင်အပြစ်ရှာလို့မရခဲ့တဲ့ယေရှုကိုကားထဲမှာတင်တပ်ပလိုက်တယ်မကြည့်အပြစ်မရှိတဲ့လူတယောက်ကားထဲမှာတင်တပ်ခြင်းအတိတ်ပဲပါလေအပြစ်မရှိတဲ့ယေရှုတည်အပြစ်ရှိသောငါတို့အတွက်ကြောင့်လဝကတိုင်ပေါ်မှာအသေးဆုံးနဲ့တည်ခဲ့တယ်ကြိမ်ချင်းအမင်္ဂလာအားလုံးခံသွားတယ်တကယ်တော့တို့တွေအားလုံးကြိမ်ချင်းနဲ့သက်ဆိုင်တော်သူတွေကြိမ်ချင်းအမင်္ဂလာရှိတယ်ဆိုတော့ခင်ဗျားတို့မယုံဘူးလားအိုချင်းနာချင်းသိချင်းလူတိုင်းမှာရှိတယ်အဲ့ဒါအပြစ်ရဲ့လက္ခဏာပဲအဲ့ဒီအပြစ်ကြွေးအားလုံးယေရှုဆက်ပေးပြီဆိုတာခင်ဗျားယုံရင်လွတ်တယ်အဲ့တော့ကိုစိုးနိုင်ယုံသွားတဲ့အခါမှာဘာဖြစ်လဲကိုစိုးနိုင်မဲ့ယုံတာမကိုစိုးနိုင်မိမယုံတယ်အော်စရာကောင်းတာသူတို့2 ယောက်ခလုံးသွားပြန်စစ်တဲ့ချိန်မှာ HIV negative ဖြစ်နေပြီဒါခလေးကိုပါပြန်စစ်လိုက်တဲ့အခါမှာအော်စရာခလေးမှာ HIV negative ဖြစ်နေလုံးဝမယုံနိုင်ဘူးပြန်စစ်တယ်ထက်ခါစစ်တယ်ဒီနေ့မယုံနိုင်တော့လုံးဝအနာရောဂါပျောက်သွားတယ်အဲ့ချိန်မှာဘာပြောလဲသိလားကြောက်ကောင်းသဘောပေါက်လိုက်တာဘာကြောင့်အဲ့လိုဖြစ်တာလဲတဲ့သူများမေးတယ်တခုပဲကျွန်တော်ပြောတယ်လူမီဒီကခရစ်တော်၌ရှိသူတို့ခရစ်ယာန်ဖြစ်တာမဟုတ်ဘူးနော်သူတို့ခရစ်ယာန်ဖြစ်တာမဟုတ်ဘူးဘာသာတဲ့ဝင်လိုက်တာလည်းမဟုတ်ဘူးလူမီဒီကဘာဖြစ်လဲခရစ်တော်၌ရှိသွားတဲ့အခါမှာခရစ်တော်ငါအပြစ်ကြွေးအားလုံးငါလိုကြိမ်ချင်းခံရမယ့်ကောင်ရဲ့ကိုစားယေရှုခံပေးခဲ့ပါလားဆိုတော့နားလေသဘောပေါက်ပြီးတော့မှယေရှုငါအပြစ်ကြွေးဆက်ပေးပြီလို့ယုံကြည်လိုက်တဲ့အခါမှာအဲ့မှာတတ်တည်ရပြီးတော့အတွင်းတတ်တည်ရတာဒီနေ့ခရစ်ယာန်တွေအဲ့ဒီအတွင်းတတ်တည်မရှိဘဲနဲ့မိယိုဖလာခရစ်ယာန်ဘုရားကျောင်းပုံမှန်တတ်နေအတွင်းတတ်တည်မရှိဘူးဒါကြောင့်တရားမှာကြောက်တယ်တခုခုဆိုကြောက်နေတယ်အာမခံချက်မရှိဘူးအဲ့ဒီနေ့ဒီနေ့လွတ်မြောက်ဖို့အင်မတန်အရေးကြီးတယ်ယေရှုခရစ်တော်အဲ့ဒါနားလည်ဖို့ဘုရားကျောင်းလေးပုံမှန်တက်ပြီးတော့ဘုရားကျောင်းမှာလူတွေများလာဖို့ယေရှုလောကကိုကြွလာတဲ့ဘုရားမဟုတ်ဘူးတင်တို့ကို6လှနေတဲ့တေခြင်းတရားလှည့်စားနေတဲ့စာရန်ရဲ့ထောင်ချောက်ထဲကနေလွတ်မြောက်ဖို့ယေရှုကြွလာတယ်ဆိုတာနားလည်တင်ပုံမှန်ဘုရားကျောင်းတက်တာနဲ့မတူစေရဖြောက်မှတ်ဖို့ဘုရားကျောင်းသွားတာမဟုတ်ဘူးယေရှုခရစ်တော်အသွေးတော်အပြင်ယေရှုခရစ်တော်ငါအပြစ်ကြွေးအားလုံးကိုဆက်ပေးခဲ့ဆိုတာနားလည်ပြီးတော့မှဖြောက်မှတ်ဖို့ဘုရားကျောင်းသွားတာမဟုတ်ဖြောက်မှတ်လို့ဘုရားကျောင်းသွားတာဖြစ်သွားတယ်ဖြောက်မှတ်ဖို့တခြင်းလာဆိုတာမဟုတ်ဘုရားကျောင်းမှာဖြောက်မှတ်လို့တခြင်းလာဆိုတာဖြောက်မှတ်ဖို့အလူငွေလာထဲတာမဟုတ်ဖြောက်မှတ်လို့အလူငွေလာထဲတာဖြောက်မှတ်ဖို့ထဲတာမဟုတ်ဖြောက်မှတ်လို့လူငွေလာထဲတာခရစ်တော်အသွေးတော်အပြင်ငါဖြောက်မှတ်သွားပြီဒါကြောင့်ဘုရားသခင်ကိုငါပေးရတာငါရင်ထဲမှာရှိတော့အကုန်ပေးရှင်တယ်ဒါကြောင့်ရှိသမျှစွန့်၍လက်တော်သို့အပ်မယ်ဆိုတာယေရှုခရစ်တော်လက်ဝါးကတ်တိုင်မှာဒိုးအတွက်လှုပ်ဆောင်ပေးခဲ့တော့နားမလဲပဲနဲ့ရှိသမျှစွန့်၍လက်တော်သို့အပ်မယ်ဆိုတော့တခြင်းကဗဇက်နဲ့ဆိုတာပဲဖြစ်လိမ့်မယ်နှလုံးသားမပါလာအောင်ဒါပေမဲ့ယေရှုခရစ်တော်လက်ဝါးကတ်တိုင်မှာဒိုးအတွက်လှုပ်ပေးခဲ့တော့နားလဲပြီးတော့မှရှိသမျှကိုစွန့်မယ်ဆိုတော့တခြင်းဆိုရင်တိတ်တိတ်ပဲရှိတယ်ဒါနားလဲစေခြင်းနဲ့ညီကောင်မရောက်စီတယ်ဘာသာတရားကိုယေရှုလာချပြတာမဟုတ်ဘူးကဲတင်ဖို့ကြွလာတယ်ဘုရားအဲ့ဒီကဲတင်ရှင်နဲ့မိတ္တဟာမရှိတဲ့အတွက်ဒီနေ့များစွာသောခရစ်ယာန်တွေဆုံးရှုံးနေကြတယ်များစွာသောခရစ်ယာန်တွေပျက်စီးနေကြတယ်များစွာသောခရစ်ယာန်တွေစာရန်ရဲ့အောက်မှာပြိနေကြတယ်ဘာလို့ခရစ်ယာန်ဖြစ်လို့ဖြစ်လာမှမသိခရစ်ယာန်ဒိတ်ပြဆိုတာဘာလဲနားမလဲဘာကြောင့်ဖျားကြောင့်တွားလဲနားမလဲဘာကြောင့်ပွဲတော်စားလဲနားမလဲဘာကြောင့်စက္ကန့်နေရလဲဆိုတာနားမလဲကြပဲနဲ့ထုံနှက်စင်လာဒလေးအရာလှုပ်တော့ကြောင့်ဖျားကြောင့်သာတွားနေကြတာဘိဇာဘွားမလွတ်မြောက်နိုင်ဘုရားကျောင်းသာတွားနေကြတာသူများတွေရဲ့အောင်မြင်မှုကြည့်ပြီးတတ်မှတ်နေကြတယ်ဘုရားကျောင်းသာတွားနေကြတာစာရန်ရဲ့လက်ကွက်ထဲမှာရှိနေရတယ်ဒီနေ့အဲ့ထဲနဲ့လွတ်မြောက်ပြီးတော့အောင်မြင်တော်သူတယောက်ဖြစ်စေခြင်းနဲ့ဒုတိယပိုင်းမှာကျွန်တော်လူတယောက်ရဲ့အသက်တာရဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုဆက်သွားမယ်ဒီပထမပိုင်းမှာတော့ကျွန်တော်အသက်တာထဲမှာပထမဆုံးသိရမယ့်အရာကတင်ပထမဆုံးလောကကြီးမှာတင်ဘယ်သူလဲဆိုတာသိဖို့အရင်ဆုံးတင်ရအသက်တာကဲတင်ခဲ့တဲ့ဘုရားတင်ရဘာတူလဲတိလာပထမဆုံးပြောမယ်တင်ရအပြစ်သားဖြစ်လို့အပြစ်လောက်တာမဆန်းအပြစ်သားဖြစ်လို့ပြစ်ဟာခမရလေကျွန်တော်ဘာအပြစ်လောက်လို့လဲကျွန်တော်ပြောမယ်မွေးရကပဲအပြစ်ပါလို့ကျမ်းစာပြောပြီးသားဒါကြောင့်ခွေးကိုဟောင်နေတင်ပေးကြမလို့ခွေးဖြစ်တော့ကြောင့်ဟောင်တတ်တယ်ဘဲကိုရေကူးနေသွားတင်ပေးကြမလို့ဘဲဖြစ်တော့ကြောင့်ရေကူးတတ်တဲ့ကဲ့သို့ပဲဒီနေ့အပြစ်လုံနေတင်တန်းဘယ်ကြောက်မှမရှိဘူး
အပြစ်လုံနေတင်တန်းသွားတက်ဆရာလို့လားဆဲနီတင်တန်းသွားတက်ဆရာလို့လားခိုးနီတင်တန်းသွားတက်ဆရာလို့လားသူမြောက်ရင်ထဲနဲ့အကောက်ကြံတဲ့စိတ်ကသွားပြီးတော့တင်တန်းတက်ဆရာလို့မလို့ဘူး automatically အထဲမှာရှိထားပြီးတော့ဂုံပြန်ချင်းဝါကြွားချင်းသူမြောက် jealous ဖြစ်တဲ့ချင်းအရာအားလုံးကအဲ့ဒါအထဲမှာညင်စိုးအဲ့ဒါကအပြစ်သားရဲ့လက္ခဏာဒါကြောင့်အပြစ်သားလူအပြစ်သားအဲ့ဒီအပြစ်ထဲကနေကိုနီကိုဟန်နဲ့ဘလုံနီးနဲ့မှလွတ်မြောက်လို့မြောက်ဥမာကျွန်တော်တရားထိုင်နေတဲ့စိတ်တုံတဲ့ဖွဲ့တွေအများကြီးပဲကျမ်းစာအုပ်ဖတ်နေနေမှာကျမ်းစာအုပ်ဖတ်နေနေမှာအပြစ်လုံတဲ့ဖွဲ့တွေအများကြီးပဲကျမ်းစာအုပ်ဖတ်နေရင်းနဲ့မှာဒါကတော့ဟိုကောင်တွေ့တာနဲ့ငါဒီကျမ်းပိုက်နဲ့ငါဆော့မယ်မင်းနီနဲ့အပိတားထားတယ်တွေ့ပြီဒါတေးချတားထားမယ်ခောက်ပါခောက်လိုက်သေးတယ်ဗာလဲတွေ့တာနဲ့ဆော်လို့ရအောင်ကျမ်းပိုက်လေးကင်ထားတော့ဆော်ဖို့လုပ်နေတဲ့ဖွဲ့ကျမ်းစာကင်ထိုင်းနဲ့သူများကိုဆော်ဖို့လုပ်နေတဲ့ဖွဲ့တွေဘာကြောင့်သိလားအဲ့ဒါအပြစ်သားရဲ့လက္ခဏာအပြစ်သားလက္ခဏာအဲ့တိုင်းပဲဟုတ်ပြီအဲ့ဒီအပြစ်ထဲကနေဘလို့လွတ်မြောက်နိုင်မှာလဲတင့်ခုံအားနဲ့ဘလို့မှမလွတ်မြောက်နိုင်တင့်အတွက်ယေရှုလဝကတ်တိုင်မှာအကုန်ပေးဆက်ပြီးသွားပြီအဲ့ဒီလှုပ်ပေးခဲ့တော့ငါလိုအပြစ်သားငါလိုအမင်္ဂလာကောင်ကိုယေရှုခရစ်တော်ငါကိုစားအမင်္ဂလာခံပေးပြီးသွားပြီဒါကြောင့်ကျွန်တော်အာမင်္ဂလာမမင်္ဂလာထုတ်ဖို့အောင်ကြွာလာသည်ထုတ်ဖို့အောင်ကြွာလာသည်ထုတ်ဖို့အောင်ကြွာလာတဲ့ဖခင်ဗာလဲအမင်္ဂလာကနေမင်္ဂလာအောင်ထုတ်ဖို့အောင်ကြွလာတဲ့ဖခင်နဲ့ကျွန်တော်တို့ဒီနေ့အသက်တာကိုပြန်ဆက်ကပ်မယ်ဆိုရင်တော့အဲ့ဒါတင့်ရဲ့ဘဝရဲ့ပထမဆုံးအောင်မြင်ခြင်းခြေလှမ်းအောင်စလှမ်းတာဖြစ်လိမ့်မယ်ခဏလေးကျွန်တော်ဆက်ကပ်ဆူတောင်းပေးခြင်းတယ်ပြီးတဲ့ချိန်ကြတော့မှကျွန်တော်အသက်တာကိုဘလို့တိုးတက်ခြင်းကိုဆက်သွားမလဲအောင်မြင်ခြင်းတက်တိုးတက်ခြင်းကဘလို့အရေးကြီးလဲအဲ့ဒါကိုဘလို့အောင်မြင်စွာဆက်သွားမလဲဆိုတော့နှုတ်ကပတ်တော်နဲ့ကျွန်တော်နေငယ်ပြောပြသွားချင်ပါတယ်ခဏဆူတောင်းရအောင်ဖာဖျားကိုရောကိုယေရှုတင်ပါတယ်ယနေ့အသက်တာမှာဘာသာရေးတရားထဲမှာပြည့်နေသူတွေအားလုံးတို့ကယ်တင်ခြင်းတရားကိုပေးခဲ့တော့ကယ်တင်ရှင်ယေရှုခရစ်တော်ကိုမိမိအသက်တာထဲမှာယုံကြည်ဝန်ခံခြင်းအဖြစ်မိမိမကယ်တင်နိုင်တော့ဘဲနဲ့ဘာသာတရားအောက်မှာပြည့်ညတ်တရားအောက်မှာပြည့်နေလူသားတွေအားလုံးတို့ကိုရောယေရှုခရစ်တော်သားငါရဲ့ကယ်တင်ရှင်ဖြစ်တဲ့ဆိုတာနားလည်ပြီးတော့မှငါဝတ်ကြွေးဝတ်နာတဲ့အားလုံးဆက်ပေးခဲ့တဲ့ယေရှုရှိပါလားနားလည်သဘောပေါက်ပြီးတော့လဝကတိုင်အပေါ်မှာငါအပြစ်ကြွေးကိုဆက်ပေးခဲ့ပြီးတော့ငါရဲ့ကံကံရဲ့အကျိုးခံစားတော့မဲ့ဝတ်ကြွေးဝတ်နာနဲ့ပြီးနေငါယေရှုအပြင်လွတ်မြောက်သွားပါလားဆိုတာနားလည်ပြီးတော့မှမိမိအသက်တာကိုတစ်ဖန်ဆက်ကပ်ကြတော့သူများအပေါ်မှာကိုရောရဲ့ဂရုဏာနဲ့ယေရှုတော်ခံစားခြင်းနဲ့အတူလွတ်မြောက်ခြင်းရနိုင်ပါစေရောက်စီတဲ့အသက်တာကိုလက်တော်ထဲမှာဆက်ကပ်တယ်နာမတော်ကောင်းကြီးပေးပါလေယေရှုတော်ကြီးတယ်လို့ဝန်ခံရင်လက်တော်သို့အနန္တတဲ့ခါမှာသခင်ကယ်တင်ပိုင်ရှင်သခင်ယေရှုဖခင်နာမတော်မြတ်နဲ့ယေရှုတော်ပေါင်းချီးမွမ်းလျက်ဆုတောင်းဆက်ကပ်ပါတယ်ဖာမြတ်တော်ဘုရားသခင်ရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေ